Yeah.
တရားတိဟူသောအမျက်ဆုံးယရဏတရားတိဟူသောအမျက်ဆုံးယရဏသံဃာတိဟူသောအမျက်ဆုံးယရဏအမျက်ဆုံးသောယရဏသုံးပါးဥထိတ်ထားလျက်ကျေသူရှင်ဘိဗ္ဗဆရာသမားတို့အားယုတိမြတ်တို့လက်ဆုံးမိုး၍ရှင်ကုန်ဟူသောဘုညောမန်လျော့ကြော့ကြရသောပူဇဝန္တပဏာမကုသိုလ်ကံစိတနာသတ္တာပညာဝိရိယတို့ကြောင့်ယနေ့ဘုရားမှာစ၍အန္တရကသိဘိကသိကြောင့်ကြကသိယောဂကသိဇာဘာဒကသိတို့မှကင်းစင်၍ဒီမီတို့ဤသီလသမာဓိပညာသိက္ခာသုံးရပ်ကိုကောင်းစွာဖြည့်ဖြည့်နိုင်ကြပြီလျှင်အလိုရှိအပ်သောတောဘဝယာမနာယာမသိယာမမွေးယာမကွဲယာဖြစ်တဲ့နိဗ္ဗာန်သို့လက်ရှိခန္ဓာကိုယ်လည်းမခင်တွေ့နောင်ရလာပြီးခန္ဓာကိုယ်လည်းမလိုခြင်းသောဉာဏ်ဖြင့်ဝိပဿနာတရားများကိုကျင့်ကြံကြိုးကုပ်ပွားများအားထုတ်လွယ်နိုင်ကြသည်ဖြစ်စေ Yeah.
မေဇဗမ္မာဒဋ္ဌာနာဝိရမဏိကိက္ခာပဒံသမာဓိယာမိဥရာမေရယမေဇဗမ္မာဒဋ္ဌာနာဝိရမဏိကိက္ခာပဒံသမာဓိယာမိဝိကာလဘောဓနာဝိရမဏိကိက္ခာပဒံသမာဓိယာမိဝိကာလဘောဓနာဝိရမဏိကိက္ခာပဒံသမာဓိယာမိနိစ္စနိစ္စကိတာကိတာဝါဒိတာဝါဒိတာဝိတုကဝိတုကဒသနာဒသနာမာလာကန္တာမာလာကန္တာဝိလေပနာဝိလေပနာဒါရဏဒါရဏမန္ဒနာမန္ဒနာဝိဘုဒနာဒါနာဝိရမဏိကိက္ခာပဒံသမာဓိယာမိဝိဘုဒနာဒါနာဝိရမဏိကိက္ခာပဒံသမာဓိယာမိဩဇာဒယနာမဟာဒယနာဝိရမဏိကိက္ခာပဒံသမာဓိယာမိဩဇာဒယနာမဟာဒယနာဝိရမဏိကိက္ခာပဒံသမာဓိယာမိဇိဝိတံဇိဝိတံသာသမာနောမိသာသမာနောမိသိက္ခာပဒံဟံသိက္ခာပဒံဟံနာသဇာမိနာသဇာမိဣဒံမေပုညံဣဒံမေပုညံအာသဝကယံဝဟံဟောတုဝဟံဟောတုဣမံဘုံညဘာကံဣမံဘုံညဘာကံသဗ္ဗသတ္တနာသဗ္ဗသတ္တနာဒီမာဒီမာဒီကရဏီနသဟအထေင္ကသမဏဂတံဥဘောတ္ထဗရမတ္ထသီလံသာရုကံကတဝါဓမ္မံအပမဒီနသမ္ပါဒိတာအာမတေဒီကံကံနိယာချက်အောင်သိသိနားနေဖို့ကျေးဇူးတော်ရှင်ဘုဟုဆရာတော်ဆရာကြီးမှတရားပြတရားမှတော့တိုးတွင်းသိသိနားနေစိတ်ဆုံးခံကြပါပြီတော့တို့အစဉ်တနာဖြစ်ဖြင့်ဒီကံသိကြဆုံးမှာတော့ဖြစ်ပါလေတို့တရားမှဒီကံတရားကိုဆရာတော်ကုသမိတ်္တရာနဲ့တရားဝါဒဒီနာရောများမကွင်ပြစီကိုပကုံးများတာဝန်ယူပင်းချင်းဆက်ဆက်ကြတာတော့တဏ္ဍာတဏ္ဍာရောအရှင်မြတ်တို့ရှင်မိမာတဲ့ဆရာတော်ဆရာကြီးဤသူတော်များကိုဥဋ္ဌိဌာန်၏ဘုဟုဆရာတော်များကြီးတဏ္ဍာဖြစ်ခြင်းတရားဝါဒများကိုယုံကြည်ပြီးမြတ်စွာခံနာမြတ်ဆိုင်ပူဇော်ကြပါစေပါသူတော်ကောင်းတို့ဩနာမေတ္တာThank you.
တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂိုလ်ညတ်တစွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မတော်စီပဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။မှန်ပါပါဗျာ။ဒီနေ့သာသနာတော်နေ့2560ပြည့်နှစ်ကောသာသက်ကလေးဆောင်352ခုဥဒကုလပြည့်ကျော်12ရက်ခရစ်နှစ် 2019 ခုနှစ်၄လပိုင်း23ရက်နေ့ညကျေးဇူးတော်ရှင်အက္ခမပဏိတဘုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနရန်ကုန်တိုင်းသုဝေနမြို့မိဒုံလန်29ရက်ွက်ဆောက်လို့ရေသင်္ကန်းကျောင်းဘောလုံးကွင်းတွင်ရှိဓမ္မပူဇနီယနေရာဌာန၌ရန်ကုန်တိုင်းကောသကံတွင်သရင်းသုံးဒီပိုင်တော်မူကြကုန်သောယသောဘုရားအမှုရှိသောအရိယာလဝေသံဃာတော်ထေအရှင်သူမြတ်ပေါင်းတို့အားဘုထေဗန်စင်လျက်မြို့ကြီးမြို့ပါသူကြီးမင်းများအားအမှုထား၍သုဝန္ဒမြို့29ရပ်ဘက်လုံးဆိုင်ရာနေသက်ကုမြန်မာနေသက်ကုအထူးဓမ္မဘုဇနိယအခန်းကာလဒုတိယည၌တရားတော်များကြွရောက်လာကြသောယောဂီသူတော်ရှင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဦးဇေလိုဟောပြောပြသမည်တစ္ဆာတရားများကိုနာလေနာနိုင်ကြပါသည်နာရေအတိုင်းလေသိကြပါသည်သိတဲ့အတိုင်းလေဒီဘဝဒီခန္ဓာမစွန့်ရခင်ကိုဒုက္ခကိုလက်စတိန်အောင်ကျင့်ကြံကြိုးကိုပွားများအထုတ်နိုင်ကြပါသည်လို့ရှိဥစွာမေတ္တာပို့သပေးလိုက်ပါနော်မှန်ပါပါခင်ဗျာသစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံဤကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်များသုံးပါးတို့နှင့်တကားအမိဖာဆရာသခင်ကျေးဇူးရှင်ပေါင်းတို့အားပူဇော်ကျေးဇူးဆတ်သောအခြင်း၎င်းဦးသိမြတ်မောင်တို့ယနေ့တရားနာကြွရောက်လာကြသောသံဃာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆက်သောအနေနဲ့ဟောကြားပါမယ်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကျေဝဇ္ဇလို့မနေ့ကဝါလစာကိုရလေးလေးမြေရသာမဏေဘုရားတေသာနဘုရင်လေးတိင်္ဂကအတိတ်ဘဝကဘလို့ကောင်းမှုတွေလုပ်ခဲ့နာမည်ရိုးသွားတယ်ချီတပတ်ရှင်သာရိပုတ္တရာအရှင်မြတ်ကြီးဤဟူသောမြတ်သောအလူကပုဂ္ဂိုလ်ကိုတမိယရဏလို့ခေါ်တဲ့တရားသဖြင့်ရှင်စင်စွာရရှိခဲ့တဲ့လူစွာနဲ့ရှိတဲ့တပတ်တစ်ထည်ဒါခက်ခက်ခဲခဲခေါင်းကောင်းပါပါမလူပါဘူးလားပါပါဗျာလူတဲ့နေရာမှာစေတနာသုံးတန်ပြတန်းပြီးတော့အလွန်ပြတ်သားတဲ့နောက်ဘက်ရှင်ကင်းတဲ့အလူဖြစ်အလူဝတ္ထုပစ္စည်းပေါ်မှာရောကန့်နေကြလားကန့်ပါပါဘုရားအလူကံပုဂ္ဂိုလ်ပေါ်မှာရောကန့်ပါပါဘုရားအလူအကျိုးဝေးပေါ်မှာရောကန့်ပါပါဘုရားအကျိုးဝေးပါလားမကန့်ဘူးနော်သူလိုချင်တဲ့အခုစီးတဲ့ဥစ္စာရှားပါးနေတဲ့စီးတဲ့ဥစ္စာစုတွေတောင်းလို့မရဘူးလားရပါပါဘုရားအဘယုကမဂုဏပတ္တတဏ္ဍီ6ကံနတ်စီစိကြံရည်စည်းစိမ်၊ဒီပါးမီစည်းစိမ်ရနိုင်လား။ရနိုင်ပါဗျာ။တောင်းတဲ့ထဲမှာဒါလေးပါတယ်။ပါပါဗျာ။ဒါတောင်းလိုက်။ရှင်ပြားလို့ပြောတော့ပါဘူး။ပါပါပါလေး။ရှင်ပြားလို့တိမြင်အပ်သောတရားကိုရဲ့အောက်ပြုနိုင်သောပုဂ္ဂိုလ်ဖြစ်ရပါလိမ့်မယ်။ဒါလေးပါတ
လေးပဲတလောကလုံးမှာတဏှာနဲ့မလုံးမကျွတ်ကြသေးတဲ့တော်ကောင်းတို့အစည်းတို့အတွက်ညံတို့အတံမှုထအပ်ဆုံးအရာဖြစ်တရားပါပဲမင်းတို့ချင်းဘာလဲတရားပါပဲတရားပါပဲအရိယသစ္စာလေးပါးတရားမြတ်အမှန်သာလေးကုသလိုတော်ကောင်းတို့အတွက်အမှန်တကယ်မြတ်လို့တရားတန်ဖိုးထားเสียဟုတ်ပြီနော်မှန်ပါဗျာဒါနဲ့ဥသလိုတော်ကောင်းတို့ဘုန်းရှင်ကံရှင်ပါရမီရှင်ဆိုတဲ့ဉာဏ်ပညာအဆင့်အတန်းမြင့်သူတွေမှသိနိုင်တဲ့ကိစ္စမှန်ပါဗျာအသိဉာဏ်ပညာနည်းနည်းပါတဲ့ပုဂ္ဂိုလ်တွေကတရားတော်နဲ့ကာမဂုဏ်နဲ့ဆိုရင်ကာမဂုဏ်ဘယ်ပဲဥစ္စာပြီးကာမဂုဏ်ဥစ္စာပါဗျာ။ဘာဖြစ်လို့သူတို့ကကာမဂုဏ်ကိုဥစ္စာပေးတာ။သိဉာဏ်ရှိသောသောပြောရတယ်မှာပါဘူးလား။ဉာဏ်အစစ်တန်းနှိမ့်လေလေကာမဂုဏ်ထဲမှာနေမောဉာဏ်ရဲ့အစစ်တန်းမြင်လာပြီဆိုရတဲ့ကာမဂုဏ်အဖြစ်တွေကိုတဖြည်းဖြည်းပါလိမ့်လား။သိတယ်ပါဗျာ။မြင်လားအဲ့တော့ဘုရားတော်ကောင်းလို့ဒီလိုပြောပြောလို့လေ၅ပါးအာယုံအာယုံအဲ့တော့အင်းနေ့စဉ်နဲ့မြတ်မဲ့မဲ့မောမောအနန္တရရှာဖွေနေရတဲ့ဒီအာယုံတွေဟာတည်တည်ပြီးရောင်ရဲပြီးပြည့်စုံပြီးရှိပါဦးရှိလားရှိပါပါဘုရားမရှိဆိုအာယုံရဲ့သဘောကကလူကလေးကရဲ့အကောင့်ထဲမရှိပါဘူးလူတွေကောင်းတယ်ရှိတဲ့သဘောများတာရှိတဲ့မြင်တတ်တဲ့သဘောနဲ့မြင်စရာအဆင်းတွေ့တယ်ကြားတတ်တဲ့သဘောနဲ့ကြားစရာအဆင်းတွေ့တယ်အတန်တွေ့တယ်နံတတ်တဲ့သဘောနဲ့နံစရာအနံ့တွေ့တယ်စသဖြင့်ဖြင့်မြင်တတ်ကြားတတ်နံတတ်စားတတ်ထိတွေ့တတ်တဲ့ဒွါရ၅ပေါက်ကတော့အကောင့်တွေကသဘောတရားတွေကျင်းရတယ်လားမရပါဘူးခင်ဗျာမျက်လုံးကြီးခင်ဗျားတို့ကျွတ်တော်တာမှာထင်ထင်ရှားရှားမရှိဘူးလားရှိပါရဲ့ခင်ဗျာအဲ့ဒီမျက်လုံးကမြင်လားမမြင်ပါဘူးခင်ဗျာဘယ်သူကမြင်လားမြင်တဲ့သဘောပါခင်ဗျာမျက်လုံးပါပြီးမြင်တဲ့သဘောကံကြမ္မာပါပါလို့ကြောင်းတန်းကန်းနေပုံကြီးရှိမှန်ပါဘူးခင်ဗျာနားပေါက်ပါပြီးတော့ကြားရတဲ့ကံကြမ္မာအထောက်ပံ့မပါလို့သောအာနာမစားရဘုံရှိတယ်အဲ့တော့နားကမျက်စိကမြင်တာလားမြင်တတ်တဲ့သဘောလေးကမြင်တာလားမြင်တဲ့သဘောလေးကမြင်တာကံထောက်ပံ့ထားတော့စိတ်အထောက်ပံ့ရှိတော့ဥရုထောက်ပံ့ယူရတော့အာဟာရထောက်ပံ့ပါဝင်တော့အကြောင်းရင်း၄ပါးကြီးအထောက်ပံ့ကြောင့်ဖြစ်ပေါ်လာတဲ့မြင်တတ်တဲ့သဘောကြားတတ်တဲ့သဘောနားတတ်တဲ့သဘောစားတတ်တဲ့သဘောထိတွေ့တတ်တဲ့သဘောဆိုတော့လက်ခံတဲ့ဒီအာယုံကိုလက်ခံတဲ့အကြောင်းတရားတွေကိုကအကောင်ရဲ့ရှိတာရှိပါဘူးခင်ဗျာကိုယ်ပိုင်ကိုယ်ဆိုင်ကိုယ်ရလားဟုတ်ပါဘူးခင်ဗျာအဲ့ဒီဓာရဏ၅ပါးကရောအဲ့ဒီအာယုံတွေကိုကိုယ်လိုရှိသလိုအချိန်ကြီးလက်ခံနိုင်ပါလားလက်ခံနိုင်ပါဘူးခင်ဗျာတရားလည်းနာပါခန္ဓာကိုယ်လည်းနေရာလည်းပါမှန်ပါပါဘုရားဒီနေ့အရေးကြီးပြီနော်မှန်ပါပါဘုရားမနေ့ကဓမ္မသာဝေကတော့ပြင်ကြဖို့အတွက်အကြောင်းအကျိုးလေးနဲ့ဇာတ်လမ်းလေးပြောခဲ့ဒီနေ့တရားဟောမယ်နေ့ရောက်မှန်ပါပါအဲ့တော့တရားတော်ကိုတော့နိုင်နိုင်ချွတ်ချွတ်ပိုင်ပိုင်နိုင်နိုင်ထိုးထိုးထွက်ထွက်ပိုင်ပိုင်ရှားရှားသိနိုင်အောင်အာရုံစိုက်ပြီးနာပါမှန်ပါပါအဲ့ဒီအကျောင်းဆုံးမှသာလျှင်အစွမ်းတတ္တိပေါ်ပေါက်ရတဲ့ဒွါရ၅ပေါက်ကိုလာရောက်ရိုက်ခတ်မဲ့အာယုန်တွေကရောအကောင့်ဖြစ်ရှိသလားရှိပါဘူးခင်ဗျာကိုပိုင်မလားပိုင်ပါဘူးခင်ဗျာမြင်သလားမြင်ပါဘူးခင်ဗျာလက်ခံတဲ့တတ်သဘောမျက်စိနားနာတရားကိုစိတ်ဆိုတာတကယ်ရောယုတ်ခရပါလေရတယ်ယုတ်ခရပါခင်ဗျာယုတ်မှန်ညာဟုတ်ပါပါဘုရားယုတ်ရဲ့သဘာဝဟာဘာဖြစ်လဲဟုတ်ပါပါဘုရားလက်ခံတဲ့သဘောကမှပေါက်ပြန်နေရင်
လက်ခံတဲ့စီကိုလာရိုက်ခတ်ရမယ်တရားကတော့မြဲနိုင်ပါဦးမလားမြဲနိုင်ပါဘူးခင်ဗျာဒီဘက်ကလက်ခံခြင်းလေးပဲသူပေးပို့လို့ရမှာသူကမြဲရှိနေတယ်ဆိုရင်တော့မှဒီမှာလက်ခံနိုင်တဲ့သတိမရှိတဲ့အတွက်အချိန်ပြည့်သူရိုက်ခတ်နိုင်ကွာရှိပါဘူးခင်ဗျာဒါနဲ့လက်ခံတတ်တဲ့သတိကလည်းဖြစ်ပြီးရင်ဖြစ်ပါဘူးခင်ဗျာရိုက်ခတ်တဲ့သတိကလည်းဖြစ်ပြီးရင်ဖြစ်ပါဘူးခင်ဗျာအားလုံးကဖြစ်ပြီးတော့ဖြစ်ပါတယ်ခင်ဗျာ။ဗာသစ္စာတည်းတည်းဗာသစ္စာတည်းဆိုတော့အများဆုံးကျုပ်တို့ကိုပင်ပန်းအောင်ဆင်းရဲအောင်နွမ်းမအောင်လိမ့်ချအောင်အလိုချအောင်ပူပန်အောင်တောကရအောင်ကိုယ်စိတ်ဆင်းရဲဖြစ်အောင်တဲတဲဖြစ်ပေါ်နေတဲ့တရားတွေ။မှန်ပါခင်ဗျာ။ဒီတရားတွေကခမည်းတော်ကိုရှမ်းသာပေးဖို့အကြောင်းတစ်သက်မှရှိပါဘူးခင်ဗျာ။ဒီလိုသိထားဖို့လိုတယ်။မှန်ပါခင်ဗျာ။အာယုန်တွေကိုတန်းတာပဲမောနေဘယ်တော့ဆန်းလဲ။ဘယ်တော့မှဆန်းတာပါဘုရားဆန်းတာဒုက္ခကိုရနိုင်မယ့်အကြောင်းတရားရှိပါဘူးခင်ဗျာဒီနေ့ကလားဒီနေ့ပါခင်ဗျာအဲ့တော့စတဲ့တောင်းစုပံတဲ့င်းလာရင်လွဲမတဲ့စုတွေကိုပံမင်းနဲ့အမြဲဆုံးစုကိုပံပါခင်ဗျာဆိုတော့အဲ့ဒီမှာသူဒီအာယုန်နဲ့ကန့်ကြီးတဲ့ယာဂရီဒေါသရီမောဟရီပါလားပါဘုရားအဲ့လုကရိကရဲ့ဉာဏ်နာသာမယုတ်ဉာဏ်နဲ့ရှင်တဲ့ကုသိုလ်ပါဘာနဲ့ရှင်တဲ့ကုသိုလ်ဉာဏ်နဲ့ရှင်တဲ့ကုသိုလ်ဉာဏ်နဲ့ရှင်တဲ့ကုသိုလ်ဆိုတော့ဉာဏ်ရှင်တာကိုဉာဏ်ရှင်လိုက်ပြီဆိုတော့လေဒိဋ္ဌိကတဝိပယုတ်ဖြစ်သွားဉာဏ်နာသာမယုတ်ဆိုဒိဋ္ဌိဝိပယုတ်ဖြစ်ဒိဋ္ဌိဆိုတော့ငါကိုငါဟာငါ့ဥစ္စာတွေတဏ္ဍာမာနဒိဋ္ဌိပါပစ္စတရားတွေကင်းကွာပြီးတော့ဉာဏ်ရှင်တဲ့ကုသိုလ်လုပ်တယ်အဲ့ဒီကုသိုလ်တစ်ခါလည်းမပြတ်ပင်တိပွားများပြီးတော့အရှင်သာရိပုတ္တရာအရှင်မြတ်ကြီးပေါ်မှာဆရာသမားကေတင်ရှင်တပါးနေမိမိရဲ့မိတ်ဆွေရဲ့သားလည်းရှိနေတယ်။သားဆိုတဲ့အမျိုးစဉ်တခါအဲ့ဒီယဟန်တော်ကြီးဒုမြတ်ဖေမြတ်ဖေရဲ့သာသနာတော်မှာဘုရားရဲ့လက်ရာတော်ရပညာအရာဣန္ဒရိယထူးခြားတဲ့အရှင်မြတ်ကြီးလည်းဖြစ်နေတယ်။အဲ့ဒီထူးခြားတဲ့အရှင်မြတ်ကြီးကသူ့ကိုဟောရီနေကြနွမ်းပါဆင်းရဲနေတဲ့ဘဝဇိုးကြီးကကဲတင်နိုင်အောင်ကုသိုလ်ဖြစ်ခွင့်လဲပေးခဲ့ပါ။ကဲတယ်ပြည့်တယ်ဆိုတာငွေလေးရွှေလေးယရနာလေးပုံပေးတာနဲ့ကုသိုလ်ပေးတာပင်ဟာကထိရောက်တဲ့ပြည်တင်ရဲ့ကိုပြာရောက်တဲ့ပြည်တင်ပါဗျာဓမ္မထားပါဓမ္မပါဗျာဦးဇင်းနဲ့ဦးဇင်းတို့ညံပြီးတော့ဒီပြာသာသနာတော်နဲ့ပြည်တယ်သာသနာတော်ရဲ့အနိစ္စရကို3000ခန်းစားခြင်းရရှိတဲ့ဘဝလေးမှာကိုတက်ဆွမ်းလို့ပြောကိုပတ်ဝင်းချင်းကိုကျင်းတဲ့နေရာမှာအထူးသဖြင့်တရားအသိနဲ့ကုသိုလ်ဖြစ်ခွင့်ပေးပြီးတော့ကယ်တင်ဖို့ဥစားပေးပြီးတော့ကျူစားတယ်။ဟာရပါဗျာ။ဓမ္မရည်တော်ဦးဇင်းစီတင်ပေးတဲ့ကိစ္စအားလုံးဟာလေလို့တေဘောဘုရားကြောဘုလန္နာဘာဘောဘုဘုံကံပြင်မာဘုဒီကောပါသူတော်ကောင်းတို့အကျိုးရှိမဲ့အလုပ်ဒီကိုပဲအစဉ်အပြည့်စဉ်းစားပြီးတော့ဆောင်ရွက်ပြီးနိုင်ဖို့အရဟံဝတ်တဲ့အချိန်ကစပြီးဒီနေ့ချင်းစေတနာဖောက်ပြန်ခြင်းမရှိအောင်ထိန်းကျောင်းပြီးတော့လေလသာသနာဝန်ကိုထမ်းဆောင်ရတာသစ္စာပြုနေရပါဘုရားပါဘုရားအဲ့တော့ဒီစီချင်တာကကုသိုလ်တရားကြီးကုသိုလ်တော်ကောင်းတို့အတွက်ရင်းချင်းကြည့်ရပါဗျာအလုံးရင်းချင်းပါပါဗျာဒါနာကုသိုလ်သီလကုသိုလ်အာဝါဒကုသိုလ်ဆုံးပါပါဗျာအဲဆုံးတော့ကုသိုလ်ကလည်းနိဗ္ဗာန်ကိုအထောက်အပံ့ပြုနိုင်တယ်เนาะနိဗ္ဗာန်ကိုဆောင်ခြင်းပြည့်နိုင်တယ်တဏ္ဍဘာနာတိတိကင်းกว่าတဲ့ကုသိုလ်မျိုးဖြစ်ရအဲလိုသာရုပ္ပဇာတိကျောတေတိကတဝိပယုတဏမာနဒိဋ္ဌိကင်းရညာနာသံယောလုံတိုင်းလုံတိုင်းသောပယကဝစီကမတော်ကံနေပါဘာဥသိညာဉာဏ်ရှင်ရဉာဏ်ရှင်ရဉာဏ်ဥသိညာ
ရှင်တယ်လို့တတ်သိရှိအောင်လည်းဦးဇေယျတို့တွေတရားတော်တွေကိုကြိုးစားပြီးနားရမယ်ကြိုးစားပြီးလေ့ကျင့်ရမယ်ကြိုးစားပြီးပွားများရကျင့်ရတာကောင်းပြီအဲ့ဒီမှာတိတ်တဲ့အလောင်းနေရာလေးဟာမဟာဒိနပုံလားကြီးဟာရွေ့ရွှေရွှေလောက်ပြီးတော့အဲ့ဒီအာယုံပြုတ်တဲ့စိတ်ကလေးနဲ့ပဲဖြေလန့်တဲ့တွေ့ထူးခြားတဲ့တိတ်တာဖြစ်နေဒီဘက်ဘဝမှာထူးထူးခြားခြားမရဘူးလားရပါတယ်ခင်ဗျာရည်ရွယ်လို့ရတာလားအကျောင်းသိချာလို့လားအကျောင်းသိချာလို့ပါခင်ဗျာအကျောင်းသိချာရည်ရည်နေကလေးကကြီးထူးခြားတဲ့အဆောင်လျှောက်တွေထူးခြားတဲ့ကြိုးစုံမှုတွေရခဲ့ဘူးလားရခဲ့ပါတယ်ခင်ဗျာအဲဒီကနေပြီးတော့တိတ်တာအမိမဲ့တယ်တိတ်တာအမိမဲ့တာလည်းစင်္သာရိပုတ္တရာကိုဥတည်ပြီးတော့စင်္သာရိပုတ္တရာကိုကြီးညိုလို့လို့ဒီလိုနီးနမူနာလေးတွေယူပြီးတော့ဗျာအကြောင်းတိုင်းပြန်ပဲပြီးဖို့ဒီကမန္တလေးကရောက်လာကဗျာကြီးဥတည်ယူတော့ကရှင်ဗျာအကြောင်းနာမပေးဖို့လိုသေးတယ်ဆိုရန်ကုန်ဘောကြီးမှာအကြောင်းဆိုတော့ညီလူတော့ပေါ့အကြောင်းဖြစ်အောင်လျှောက်ရမယ်ဆိုတော့မင်္ဂလာတက်ကိုပြေးလိုက်ပါဘုန်းကြီးပါဖြစ်လို့ငါအကြောင်းမဟုတ်ဘူးဆရာတော်ကြီးအကြောင်းကျေးဇူးရှင်ဘုရားဆရာတော်ဘုရားကြီးရဲ့ဘုံကျေးဇူးကိုပူဇော်တော်အပ်ပြီးအလုံးကြည်ညိုလို့လေးစားလို့ဆရာတော်ကြီးကြောင်းဖြစ်အမြင်နာမရမျိုးစုံရှိတာပေါ့ကိုကောင်းလေးမှာပြင်ကျင်တာလေးနော်တိုးတော်လည်းပဲပူဇော်တတ်တဲ့လူကိုပူဇော်တော်အပ်ခြင်းအခုလည်းတိတ်တာလေးလို့နာမည်ပေးလိုက်တာကကျေးဇူးရှင်ရှင်သာရိပုတ္တရာအရှင်မြတ်ကြီးရဲ့ဂုံကျေးဇူးကြောင့်သူ့ခင်ဗျာဒီဘဝကိုလည်းရလာတဲ့ငယ်စဉ်ကလေးကရင်ဝင်းကလေးကရင်ဒီရှင်မြတ်ကြီးပေါ်မှာအလုံးကြီးညိုတဲ့စိတ်ရှိသည့်အားလျော်စွာအမြဲမပြတ်သူကလူသားနေတဲ့ပုဂ္ဂိုလ်ဖြစ်တော့ရှင်သာရိပုတ္တရာနဲ့အမှန်ရည်စက်ပြီးတယ်ဆိုပြီးမိဘများကလည်းအရှင်သာရိပုတ္တရာရှင်မြတ်ကြီးကခွင့်ပန်ပြီးတော့ဒီကလေးနာမည်ပေးဘယ်လိုပေးလဲဆိုအရှင်ဘုရားဤနာမည်ပါပဲဗျာပြောလိုက်ရှင်မြတ်ကြီးလည်းရှင်ကြီးလူခွင့်ပြုဟုတ်ပြီနော်အဲ့တော့ပထမဒိဋ္ဌာနာမည်ရတယ်နောက်သွန်ဒါယနာဒိဋ္ဌာနေရနဲ့သောဥပ္ပထောင်ရသင်္ကန်းတထောင်ဒုနိုင်တယ်နောက်ဒေဝလာဒါယနာဒိဋ္ဌာနော်လိုအပ်နေတဲ့ပုဂ္ဂိုလ်တွေကိုလိုတဲ့အချိန်မှာရင်းရင်းတင်းတင်းနော်တာဝန်ခံပြီးတော့ရအောင်ဆောင်ကျေးပေးနိုင်တဲ့ဘုံကံဘုံရှင်ကံရှင်ပါလိမ့်ရှင်ဖြစ်ပြီးတော့ဒီလိုအကြောင်းတော်မှာဆွေတော်မျိုးတော်တွေများသည့်အားလျော်စွာလက်လာပါပေါ်များတယ်ပူဇော်မဲ့လူပေါ်တယ်ချီးကပ်မဲ့လူပေါ်တယ်ဘုံကံအမှန်ကြီးမားတယ်ဆိုရက်ပုထုဇဉ်တွေအလုံးသားရမဲ့မဟောတဲ့ဘဝပုထုဇဉ်မှန်ရင်လက်လာပါပေါ်များတာမကျေနပ်ဘူးလားအဲ့ပါရဲ့ဗျာလက်လာတယ်လက်ပေါ်တာဘယ်ရကျိုက်လက်ပေါ်တာကျိုက်ပူဇော်ချီးကပ်တဲ့လူနေတာနဲ့ပူဇော်ချီးကပ်တဲ့လူများတာလာလို့ရပါဘူး။ဘောပါလား။ကေရမဲ့လူပေါ်တာလဲ၊ချီးမွမ်းမဲ့လူပေါ်တာ။ချီးမွမ်းမဲ့လူပေါ်တာ။ဒီလိုပေါ့။အဲ့ဒါအဲ့ဂုံဘုံနေနဲ့နေဘုံပြီးတော့တချို့ဆိုရင်ဘုရားဟောတဲ့မဂ္ဂန္တာတွေကိုညင်းညင်းညင်းချင်းအောင်သင်ကြားပြီးတော့အဲ့ဒီလက်လာဘနောက်သင်ပေါ်ကြွကြားမှုနောက်ရာဇုကုန်တိန်နောက်လက်ရင်းနဲ့ဘုရားနဲ့ဆန့်ကျင်ဘက်ပြုနေတဲ့လူတွေ။ရှိတော့ရှိပါဘူး။တရားကိုစော်ကားနေတဲ့ပုဂ္ဂိုလ်တွေ။ရှိပါတယ်ရှိ ula ရှိပါဗျာအဲ့တော့နိုင်ရကြောင်းနဲ့တရားရကြောင်းကဆန့်ကျင်ပြန်ပါပါဗျာအဲ့တော့ဉာဏ်ပညာကြီးတဲ့ဘုန်းရှင်ကရှင်ပါရမီရှင်တွေဟာလက်နောက်လက်မလာတရားနောက်လိုက်တရားနောက်လိုက်ပါဗျာရှိတယ်ရှိမှတ်တယ်မှတ်ပါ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 ဗျာဟမ်ပါပါရှိတယ်ရှိကြပါပါလေပါပါလေဗျာအိမ်ပြန်ရောက်လေကိုယ်ပဲနောက်လိုက်နေလေပြန်စင်းတော့ပါပါဗျာသောပါလားပါပါဗျာအဲ့တော့တိတ်တာမလေးကပြောလို့မတ်တပြက်ပြောလိုက်တယ်ရှင်သာရိပုတ္တရာဥပ္ပဇ္ဇေဌာနမှာတရားတောင်းနေဒီစာထဲမှာပြေရှားပြန်ပတ်ပြီးတော့ပို့ပုံမြတ်စွာဘုရားဌာနကိုတရားတော်တောင်းဘုရားမှာတောင်းမြတ်စွာဘုရားဌာနမြတ်စွာဘုရားဌာနသွားပြီးတော့ကမ္မန္တရာပိသနာတော်မူပါဆိုပြီးဥပဒနာကမ္မန္တရာကြောင်းတောင်းပြီးတော့ဥပ္ပစ္စေဆရာကိုခွင့်ပန်ဆိုတော့မြတ်စွာဘုရားကလည်းကမ္မန္တပြီးလိုက်ရင်ရှင်သာရိပုတ္တရာကလည်းဒီတိဋ္ဌာလေးရဲ့
အရှိန်ဆောင်အမှုဘုံမြင်ထားရဆိုတော့ရေဝတ္တဖန္ဒနေသားသာမဏေလေးကိုရှားတော့သွားလို့ခွင့်ပြုလို့ပဲအခုတိတ်တာလို့လည်းအရင်ရှင်းရှိတယ်ဘုံရှိတယ်ကံရှိတယ်နော်ဘုံကံရှိသည့်အာရုံဆိုတာအလုံးတစ်ခုကိုအောင်းအောင်းမြင်းမြင်းဘေးကင်းရန်ကွာလုံနိုင်စွာရှိတယ်လို့သူတပည့်အပေါ်မှာသူယုံကြည်တဲ့အတွက်ခွင့်ပြုလိုက်ဘယ်တော့ခင်းသွားဘုရားဘုရားအဲ့နောက်ကလက်လာပါသည်ဆွေမျိုးတွေအတိုင်းဝိုင်းတွေလိုက်လာမှာဆိုလို့ပြေးခொနည်းသားလေးဘယ်တော့ခင်းသွားလဲဘုရားဘာလို့ခင်းလို့သွားလဲဘုရားဘုရားဘုရားဘုံမဲ့ကံမဲ့လုံးနေပါဘုရားလုံးနေပါဘုရားနောက်ကကံအထောက်ကရှိရှိရှိပါဘုရားဒါကြောင့်ဦးဇေယျအမြဲတမ်းပြောတယ်ကံထက်မှယံထက်ပါလေဗျာကံကောင်းမှယံကောင်းပါလေဗျာကံစင်တန်းရှိယံစင်တန်းရှိပါဗျာဓမ္မတော်ဓမ္မပါဗျာတို့ရောလူတွေကဝိပဿနာဉာဏ်ဤမဲ့ဉာဏ်ဤကိုဉာဏ်ဤဟာအကြောင်းမဲ့ရတာဘုရားဓမ္မပါဗျာတချို့ဝိပဿနာအားထုတ်နေပြီးဘာမှမလိုဘူးလို့တချို့ကဟုတ်တယ်မလိုတဲ့ဘဝမှာအားထုတ်နေတာမလိုလို့ဖြောက်တန်းစွာဘွားနိုင်တာဓမ္မဆန်းဒါပေမဲ့အတိတ်ကအဲ့ဒီဘာမှမလိုပဲအားလုံးကိုစွန့်လို့ပြီးအားထုတ်နိုင်စွာရှိတဲ့ပုဂ္ဂိုလ်တယောက်ဖြစ်အောင်ထောက်ပါပေးမယ်အကြောင်းမပြည့်စုံပဲနဲ့တော့ဖြစ်နိုင်ပါ့မလားမရအကြောင်းကျိုးကိုပိုင်နိုင်စွာနားလည်ဖို့ဆိုရင်ဘယ်တော့မှပြစ်စလက်ကဘုရားရှင်ရဲ့အဆုံးအမကိုစောကားပြီးတော့ချွတ်ချော်ပြီးတော့မပြောဘူးဘုရားဖြစ်ပေါ်တော်ဒါနပါရမီ၊ကိလပါရမီ၊နေကမပါရမီ၊သစ္စာပါရမီ၊ဒိဋ္ဌာပါရမီနဲ့အဆင့်ဆင့်မကျရဘူး။ကျရပါဘုရား။ဒါပေမဲ့လို့ဒီမှာရောက်ရှင်တဲ့လူတော်မလို့ဘူးလား။တို့ပါဘုရား။ကုပမာနနဲ့ကုထိုက်တဲ့အဆင့်တန်းတွေရောက်ခြင်း။ဆင်းယူရမှာပါဘုရား။ဒါနမပါလေတဲ့နိဗ္ဗာန်ရောက်မှာလား။ရောက်ပါဘုရား။ခုခဏလေးကိုကြည့်နေတဏှာကြီးတဏှာကအကြောင်းတရားတွေဖြည့်ဆည်းခဲ့လို့အစင်စင်ဖြည့်ဆည်းခဲ့လို့ဒါမှမဟုတ်စကလုံးတွေတစ်လုံးတစ်လုံးရတဲ့ကိုယ်တွေကပုံပေါ်ဘယ်တော့မှမနေဘူးမနေရတော့ဘောင်းတို့ကိုညွတ်ပြခဲ့တဲ့ပူဇော်ခဲ့တဲ့ဩဝါဒပါဠိပေါ်မှာသဗ္ဗပါပတ္တအကရဏံသဗ္ဗအလုံးစုံသောပါပတ္တမကောင်းမှုတို့ကိုအကရဏံမပြုတဲ့ဖြစ်တဲ့မကောင်းဘူးလို့သိချားတဲ့တတ်မှတ်ထားတဲ့အရာမှန်တယ်။ဘာတစ်ခုမှမလုပ်ပါနဲ့။ချွေးချက်ရှိမကောင်းပါဘူး။မကောင်းတာလို့ရင်မကောင်းလို့ပြီးရင်ခင်ဗျားတို့ကြုံတော့ပဲနိဗ္ဗာန်ကွာရလမ်းကြီးကိုအနောက်ရှက်ပြီးတော့အထံသာဖြစ်တော့တရားဖြောင်းပြောင်းမလုပ်နိုင်ဘူး။အာဟုလို့တော့မဟုတ်ဘူး။မှန်ပါဗျာ။မင်းကဘုရားရတာလေးကိုပေပေပါပါစစ်စစ်ရဲ့အောက်ပေါ်တယ်။သူများဒနာကြီးဖြောင်းဖြောင်းနဲ့လည်းကိုဒနာကြီးဖြောင်းဖြောင်းနဲ့လည်းသူများစူးစူးဆဲဆဲလုပ်နေတယ်ကိုစူးစူးဆဲဆဲလုပ်နေတယ်ဆိုတာအတိတ်ကအာဟုကိုလွှမ်းမိုးပြီးစင်းနေတယ်။မှန်ပါပါဗျာ။ရှင်းလား။ရှင်းပါတယ်ဗျာ။တချို့ကတစ်လုံးပြောတစ်လုံးပြီးပါတယ်တစ်လုံးပြောတစ်လုံးပြီးပါတယ်တရက်လို့တရက်ချုံးပေါက်သွားတယ်။နောက်ကကုသိုလ်ကအရှိန်ဆောကအထောက်ပံ့ပြည့်စုံနေတဲ့ကုသလတာဥပဒါပရကုသိုလ်ကောင်းမှုလို့ကိုရာဥပဒါပရအခြင်းပြည့်စုံစီခြင်းဒီကောင်အကြောင်းပြည့်စုံကသုံးပြည့်စုံအဲ့တော့ကုသိုလ်လုပ်တဲ့တွေကပြည့်စုံအောင်လုပ်ပါမှန်ပါဗျာရှင်းလားရှင်းပါဗျာသဘောပေါက်လားဟုတ်ပါဘူးအဲ့တော့ဥပိ္ပကရွရွရှင်ချောတောင်းနိုင်တယ်အောင်းအောင်းမြင်မြင်လုပ်ယုဇနာ120ခီးကိုသွားသူပါဆွဲမဲ့နေရရောက်တော့ယောရယောရဲ့ယောနကားဝအဖိုးကြီးတယောက်နဲ့တွေ့တယ်တည်ကြီးရောအဖိုးကြီးတယောက်နဲ့တွေ့တယ်ပြီးတော့ဟိုဒီနာဖတ်ပတ်လည်းမှာတော်ကြောင်းတောင်ကြောင်းလေးနဲ့ရှိလာဆိုတော့ဟိုအဖိုးကြီးရတယ်လေဒီတာမဏေလေးကိုကိုရင်လေးကိုတွေ့လိုက်တာလေအာဒီဟူသောမြင်းကြီးဟူသောတကယ်ဆွေမျိုးရင်းချလို့ချစ်ခင်လည်းစိတ်ပေါ်လာကျောင်းကောင်းလည်းပါဗျာအကျဉ်းချပြုခဲ့တယ်ဘုသူဘုသူကြောင့်ဥပရိယကားပြောတယ်ဟုတ်ပါပါဗျာနော်ညနာနေ7:00ပါဗျာ
သင်ဆရာသာပါဘုရားအဲ့ဒါတလူလိုရတာပါပါဘုရားတချို့ကပြောနေတဲ့အတန်တူကနားထောင်လို့အဆင်ပြေနားထောင်ရင်နားထောင်ရင်းနဲ့ကိုဟောသူမင်းကတော့အတန်မျိုးနေမှာပေါ့အဲ့တချို့ကဓမ္မရေပြောတယ်ဟိုနေဒီမှာသွားရင်သူကပုံမနေလေးပေါ့ဒါပြင်းတာမို့ရှိပြီးတော့တကယ်ချင်းပြောနေဒီသာပေါ့ကြီးကတရားလူကြီးကအချို့ကုမရေပို့တာဘယ်နေကြောင်ဘုရားကတော့ကြီးပြီးတော့ကိုရောကိုရောနဲ့ဉာဏ်ဖြစ်နေတာခုနှစ်နှစ်လောက်ရှိပြီဘာလဲကြည့်ပြီးတဲ့မှာမျက်နှာကြည့်ကြည့်ပြီးဉာဏ်ဖြစ်ရတာတဲ့အခုမှနော်အရှင်လက်လက်တွေ့ရတာသဘောပါလားအဲ့တော့အတန်ရဲ့သဘောရုပ်ရဲ့သဘောဒီမှာတန်ရဲ့အထောက်ပံ့နေအများကြီးပါတယ်ပါပါဗျာဉာဏ်ဉာဏ်ရှိခင်ပါစေအတန်ကြပနာပါစေဆိုတာကိုယ်ရင်းမှာဘုံကံဖြစ်ဆိုတော့စောင့်ရှောက်ရဲ့နေရာတိုင်းမှာရှိတယ်နောက်ရှက်ပဲလူရှိဘူးဖြည့်စည်းနေလူရှိဘူးအတားနဲ့လူရှိဘူးဒါလို့ပါတာပါပါဗျာခုဦးလူတော်ကောင်းတော့ဘာလို့လို့ကနာလို့လဲလူမွန်လို့လဲလူနောက်ရှက်ပဲလူဖြည့်စည်းမဲ့လူကုသိုလ်လုပ်တာတော့ခက်ခက်ခဲခဲပေပေမမလုပ်နေရတဲ့ခင်ဗျားခေဆိုးခက်ပြက်ခေယုံပါကြီးပါဆိုတော့ခက်ကပြက်နေတာလားကျုပ်တို့အကြောင်းမဆုံးရတာပါပါဗျာဒီလိုခင်ဗျားတို့ကိုတရားဟောတယ်အဲ့ဒီအထီးကိုပြီးတယ်ကိုယ်တရားနဲ့မဆိုင်တဲ့လူတွေကကျိုးဘာမှမပြောပါဘူးကြာတောင်းပါမယ်သူတို့ကိုထည့်ဖို့ပြောဘူးသူနဲ့ဆိုင်နေတယ်အဲ့ဒါကျိုးကိုမကြည့်တော့ဖြစ်နေတာဆိုတော့လည်းကျိုးတို့အားဖို့လို့ပေါ့ပါပါဗျာဒီလိုကျိုးအုံးတော့ထမရှိကုန်ရှိဘာလို့သူတို့နဲ့တရားနဲ့ထိုက်ခံတဲ့လူတွေမဟုတ်ပါဘူးပါပါဗျာတရားကိုလိုချင်လို့ခင်ဗျားတို့ရှေ့ရောက်လာတဲ့လူတွေခင်ဗျားတို့အတွက်ပဲစေတနာကားပြီးခေါ်တာအဲ့ဒါသူတို့ကမနာလို့ဖြစ်နေတယ်ဆိုတော့ကျိုးအားဖို့လို့ပေါ့များလို့ပြပါပါဗျာအဲ့တော့ဘယ်လိုလုပ်အားဖို့အကြောင်းမစင်ကြယ်ခဲ့လို့သောစီရပါဘုရား။ဒါလေးလေးနဲ့တိပေးရတယ်။မှန်ပါဘုရား။နော်ဒါမှမဟုတ်ဘုရားကနောက်ထပ်အဖြစ်မဖြစ်အောင်ကြိုးစားတယ်။ကိုရတာဓမ္မတွေကနောင်အမှားမပေါ်အောင်။မှန်ပါဘုရား။ဘုရားကသာကြတရားဝဲ။နောက်ရှေ့ဟန့်တမ်းမဲ့လူတွေများနေတယ်။လူတွေလည်းထားပါဘူးနော်။ရှင်ပြဘယ်လိုတော့လဲ။ကြိုးကုသို့လုပ်ပါကွာ။အာကုသို့ဖြစ်စေ။အဘူလို့ဖြစ်လို့ဆိုတော့လုံးချရုံနဲ့ပေါ့ပုံပါလေမှန်ပါဗျာမင်းတို့လည်းသူတို့ပုံမှာဘယ်လိုမှစိတ်မကွက်နဲ့မညိုညင်နဲ့သူ့ကိုကြောင်းနဲ့သူသွားလိုက်တယ်သွားပါသေးသွားမဆူတော့နဲ့နော်မှန်ပါဗျာအဲ့သူကလည်းဘူလူကြီးကသိဖို့မသိနိုင်ဘူးဟဲ့သူ့ကိုကြောင်းနဲ့သူတွေကနင်ကဘာလို့ကိုကိုအဘူကိုဖြစ်အောင်အဖြစ်ခါရတယ်သူများကိုတင်းစေချင်တာလေပါရဏိပါရကလည်းအတူတူပဲကိုယ်သက်ကိုချောင်းမယ်မှတ်တာမှန်ပါဗျာရှင်းလားရှင်းပါရဲ့ဘယ်လောက်သိုးတဲ့လူကြီးဖြစ်ဖြစ်တေးပါစေလို့ဆုတောင်းလိုက်နန်းမှန်ရောက်ပါစေအမှန်ပြမဲ့ပုဂ္ဂိုလ်နဲ့တွေ့ပါစေဟုတ်လားမှန်ပါဗျာဒီအမှားတရားတွေကလည်းလုံမြောက်နိုင်ပါစေထားမယ်စေတနာသာဘုရားဘာသာဖြစ်ပြီးတော့သူများပြည့်စင်ကြောင်းကိုဘယ်သူပြည့်စင်ကြောင်းမှမကြံစီနဲ့မပြောဆိုနဲ့မလုပ်နိုင်ဘူးဘာသာပါဗျာသူတို့များပြည့်စင်ကြောင်းကိုကြံစီပြီးပြောဆိုပြီးလုပ်နိုင်ဆိုတဲ့လမ်းမလျှောက်နေလို့ဘုရားမှာတာလဲဘာသာပါဗျာရှင်းလားရှင်းပါဗျာအဲ့ဒီခင်ဗျားတို့ကျုပ်တို့ဘာသာပါဗျာဒီနေ့ရည်ရည်ရခံပါဘာသာပါဗျာရတဲ့ဘဝလေးကိုအမျက်ဆုံးဖြစ်အောင်မှားနေမှာမှားကြဖောက်ပြန်ကြချူရင်းကြရင်သိလမ်းမှာမြန်ရောက်ပါပြီတရားမှန်ကြရတဲ့ဘယ်ပါစီအမှားတရားကလည်းမြန်စွာထမြောက်နိုင်ကြပါစီပြည့်ပြည့်နိုင်ကြပါစီပြောတာမှန်ပါဗျာကြောက်တဲ့စကားပြောတော့နည်းနည်းနော်ခင်ဗျားတို့နားတော်ဖြစ်နေတယ်အမှားကိုအမြန်ပြုပြင်နိုင်ကြပါစီဒါဘုရားဘာသာဝင်လိုက်ဖားရမယ်ကွာမှန်ပါဗျာစိတ်ချမှန်ပါဗျာဟုတ်လားမှန်ပါဗျာကဲကြည့်တွေ့တဲ့အကိုကအလွန်ချစ်ခင်တော့ကိုရလေးရှိတယ်ကိုရလေးဘာလို့မလုပ်လို့ကျဲတော့ပြီလို့ပေါ့တာကြီးကမမဗျာမမဗျာကျွတ်ဗျာကျွတ်ဗျာဆိုပြီးတော့တရားကြီးကပြီးပြီးရောတရားကြီးဘယ်ဟိုသွားဘယ်သွားပြီးဘယ်တော်ပြီလဲဘယ်တော်ပြီဘယ်ပေါ်တဲ့ဒီလိုမပြောကိုရလေးဟော
ါလည်းအကျောင်းကောင်းတာပဲဟုတ်ပါပါဘုရားကျုပ်တို့ရဲ့ရန်ကုန်ရောက်လို့စိုက်ကားစီရမေးတယ်လွှဲပြောရတာတက်စီပေါ်သွားလဲပတ်ပေါ်သွားတယ်နော်အကျောင်းကောင်းဘုံပြောပါလေသူတို့မကောင်းတာဘုံကျုပ်မကောင်းတာသောပါလားကောင်းပြီကောင်းပြီပြောရတယ်တော့အများကြီးပေါ့ကွာဒီတိတ်တန့်တယ်လေဒါလည်းတရားနဲ့အတူပူဇော်ရအောင်နော်အဲ့တော့တခါကြီးကဒီနေရာကတော့ဘာတောင်းခေါ်ရမလဲဒါကတော့ဘာကြောခေါ်ရမလဲဒီပန်းလေးကဘာပန်းခေါ်ရမလဲဒီနေရာလေးကတော့ဘာရေဒီကုန်းခေါ်ရမလဲဒီစိတ်ဒီစမ်းလေးကတော့ဘာပြဒီချောင်းလေးကဘာပြရှင်းပြီးတော့တခါလည်းလိုက်ဖို့တခါတောင်းဖို့တဲ့တောင်းပြီးတဲ့ကွာတော်ရင်တော့ယူရလည်းကောင်းလိုက်လားသမုတ်ကြီးလာယူမြင်ရတယ်အဲ့ဒီယူလေးပေါ်မှာကသာသာသာရရချောင်းလေးကရှင်ပြန်ဒီမှာသတင်းတော့ပါဗျာရှင်ပြန်နာမည်ကလေးခေါ်ပါလေခင်ဗျာဆိုတော့တိတ်သာခေါ်ရတဲ့ကာကြီးမှန်ပါဗျာရှင်ပြန်မနေ့ကသုံးအလုံးကတပည့်တော်တို့ယွာကိုကြွဝင်တော်မူပါဗျာပိတ်လေးနော်သူဘုံသူကံကပြည့်စုံနေတော့ဟုတ်ပါတယ်ဗျာရှင်ရင်းချင်းမှာရှိပါဦးခင်ဗျာဒါလည်းကြွလာပြီးစောသားမပေးတဲ့ပုဂ္ဂိုလ်ရေဘုံကြီးသေးတာနေရာမပေးတဲ့လူတွေဘုံကြီးသေးတာသူမင်္ဂလာများတရားစာဟောတော့နော်ဆရာတော်ကြီးညီမကသူမင်္ဂလာတော်ဝါပဲရှိနေတာဘုံမင်္ဂလာလေနေရာနေပဋိစ္စသမုပ္ပါဒ်ကျန်းန်းနေပါပြီးတယ်မတော့တော့ပုံရပါတယ်ဒါတော့ကြာတာထုံးတယ်သူငယ်ကတော့ကြာတာမတတ်တာဘာလို့ကောင်းဆုံးကိုသက်ဒါနဲ့ဘယ်ဟာမှပြည့်စုံအောင်တော့မတော့တော့ပေါ့ပုံရအဲတော့ကိုကိုကိုပွဲပြီးခါအဲဘူဂျူစီယာအဲဘူဂျူစီယာဘူဂျူအောင်အစတော့အပုံရဘူဝတ်တာဆက်မရအဲနတ်ကိုကွာတဲ့ဆရာတော်အသက်80ကျော်နေပြီငါတရားခံမနက်ရင်းဖြစ်တယ်တဲ့ယောဂီတွေတော်များတယ်ကွာဓမ္မဗျာရှင်ပြတွေ့ပြတိုင်းရမှာပေါ့ဆိုတော့သူတော်မရတဲ့ဦးလင်းကချက်ချင်းပွဲကူပြီးလို့မရနိုင်တော့နောက်ရမှာပြီးလို့လာပြန်နေအေးအေးရဲ့ကျိုးခဲလိုက်ကျော်ကျော်ဝါနဲ့ကျော်ဝါကူကအေးဝါလေးတော့မပြောတော့ပါအဲဆီရကျော်ဆရာတော်ကြီးရတဲ့တခါလေဆရာတော်ကြီးကတော့တော်တော်ကြီးဦးသက်ဆိုင်ပါပဲသူ့သူလည်းဆောင်းဆောင်တယ်သူလည်းသူဆောင်းစားကျောင်းလေးကတရားရှိနေတဲ့ဆရာတော်ကြီးသူစင်းကိုချောင်းပြင်လိုက်ကိုလိုက်ကိုပြီးတော့မှပူရွာလဲရောက်သွားရောကျိုးတဲ့လူကဘေးကိုတော့လည်းတိကိုတော့စကားရဲ့သူနားတော့မြစ်တာတော့ရှိသူတော့ဘဏ္ဍာရှိတယ်ဒကာကြီးရဲ့ခုမှတော့တော့ဝပူရောက်တော့များဖြစ်တာဖြာရန်အောက်ကသင်ယူတော်မူပါဘူးနော်ကိုပြေကထိုင်လိုက်ရင်ကြီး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 နဲ့ကျိုးကြမှာဆိုတော့အဲ့တော့မအေးရဲလို့အောက်ဆင်းပြီးကိုယ့်အကိုသင်္ကန်းလေးထိန်းသေးရကျိုးရရကြက်ကရှင်ရလကဲ့အဲ့လိုကျိုးလာနောက်တစ်နေ့မနဲ့အာယုဇောစားမယ်ဆိုတော့လာတယ်ဆံပြုတ်ဆံပြုတ်ကဘာလဲပြောငန်းပြားကြီးနဲ့ပြုတ်တာနာကြရည်နဲ့ပြုတ်ပြီးတော့ဖြင်းရှင်တော့ခပ်ပြီးတော့ရတယ်ခါလာထွေးထုံမိရင်တို့တွေစိတ်ထဲကတိကောင်ဖြစ်ကြမှာဆိုတာလေအသာလေးကြည့်ဘူးကောင်သာပြီးတော့ယူလို့မရခိုင်းအဲ့တော့ဘုရားတော်ကြီးကတော့သူ့တပည့်တွေကိုခပ်လိုက်တော့ဖီးဆိုထွေးထုံလာပြီးတော့ဟေ့တော့ဒီသားနဲ့အဲ့လိုဆံပြုတ်ကဘယ်ပြုတ်လာလဲဟာဒီခွဲဘလို့ပြောတာလဲအဆရာတို့တို့ကတင်းတာပြောတာရောအောက်ကြီးပဲဘာစားဘူး။ဘွာတော့လည်းတော့ငန်းထားတယ်ဟုတ်ကဲ့ဆရာတော်ဝိုင်းလို့အထူးပြုဆက်ချက်နေတယ်တယောက်ကိုစားစုံချက်တော်ကြုံရတယ်အဲ့ဒါမနေ့ချီသူတို့ပြောအဲ့တော့ရှင်းနိုင်ဖို့တော့တင်နန်းပေးရမယ်ဆရာတော်ကြီးအမေတင်နန်းပေးကွာတင်မပြားစမ်းကြည့်တာပေါ့စမ်းပါဗျာဘွားလည်းအဲ့ဒီနေမှာအဲ့ဒီချိန်မှာတင်တန်းတရားကိုစပွားခါမှမဟုတ်ဘူးဟုတ်တယ်တင်တန်းဝတ္တမတော်ပါအရှိတယ်အဲ့တော့ကိုစ
ိတ်ကူးတဲ့လောက်တည်းပေါ့ကိုယ်ခေါင်းထဲမှာဆင်းလာတယ်လားလေဘယ်လိုပြောမလဲဘယ်လိုဆိုမလဲတလုံးချင်းပြောတတ်တယ်ယုံတယ်ပြီးသွားတော့အောက်ကပြီးသွားတော့ဟေးစိုးစောကပြေးရမှာနည်းနည်းဆင်းပြီလားဟုတ်ဘုံကြီးကလည်းဟေ့ပေါ့ဒီတန်းဆိုပြီးတော်တော်ဟုတ်နေတာပဲကွာပြေးရစက်ဖို့တော့တင်ပါဗျာโอ้เสียรอดีอ่ะดีมากยะหันตวาเวสิดีนี่เตียฮ้อเสียรอตึกกองน่ะเยโนเตียนาลาจะยัวเลยัวตัวออมออรอไอ้นาลาอืมดูดูไอ้นาลามนาโลเลดูนี่ก็ค่ะดูบ่ฮู้ดาริดาริตวาเนี่ยบาจะโลไอ้กองบาของโลလာကြတာရှာကျုံကျုံမှာတရားပွဲဦးရနေစကားမို့အိုးအိုးနဲ့ရောက်တာ။ရောက်ချာပြီးကိုတော့ပါဖြစ်တယ်။ညာဖြစ်တယ်မေးတယ်။ဟောပါဗျာ။တတိတော်နဲ့ဒီလောက်တက်တဲ့လောက်ကြီးကျေးဇူးပြုခြင်းလို့လာပါလေဗျာ။ဆရာတော်ကြီးကလည်းခေါ်လို့လိုက်လာပါလေဗျာ။နော်။သူတို့မေးကြပြီပေါ့။မေးဒီမှာလေကိုမေးဒီလေ။မြန်ဝိဇ္ဇာကလည်းဟောပါတက်လို့ဟုတ်ပြမဗျာ။တက်တဲ့လောက်ပေါ့ဗျာ။ကံကောင်းနေတော့ဟိုးအရင်ကူလာတဲ့ရွာဆရာတော်ကြီးကအဲ့ဒီရွာကပုံကိုယ်ကြီးကြောင်ကောင်းကောင်းပြီးလို့နောက်ကသူ့တပည့်ကိုဆန်ကယ်နဲ့ထွက်လိုက်ရွာတော်ကလည်းလူချင်းကျော်တယ်ရွာခံတွေကဒီလိုဖြစ်ကုန်ပြီဆိုတာသိတော့ဟောချင်းကျော်တယ်ဆရာတော်ကြီးကကျုပ်ကိုဝေးမြန်းနေကြတော့အဲ့ဒီကောင်ကလည်းအရှင်ပြားလို့အဲ့ဒီရွာဆရာတော်ကြီးကမေးတယ်ဆရာတော်ဥက္ကူမင်းကသူ့တပည့်ရင်းပါလေသူကိုယ်တိုင်ပြုတ်လိုက်တာသူကြောင်းလာသူကိုယ်တိုင်တရားနာပြီခေါင်းကြီးရဲ့တရားစခန်းပြီးအောင်မင်းတို့နာချီလို့မကြက်ရင်ငါစီလာတဲ့သူ့ကိုဘာမှပြောစရာမလိုဘူးမင်းတို့အားလုံးပြန်ရလို့မှာတယ်တော်ပြီရှင်သူ့ကိုသူ့ပြင်ကလာအဲ့ဒီကတရားနာတဲ့တော်ပါလားနော်ပါပါပြန်တော့ဘုံတိတ်တန်နဲ့နင်းနေပါကိုယ်ရဲ့သိတာတွေကိုသူကလည်းခံရမလားလို့ဖြစ်နေတယ်အကြီးနော်အဲ့ဆိုသားပြစ်သွားတော့တည်းမနဲ့ဆုံးဆန်ဆုံးခံလဲကြွရောယွာမဆုံးအောင်မဲ့လူကြီးကကိုယ်စကားကြီးကပြန်သွားပြီးပြောဆိုတာတိတ်ကဆိုတဲ့မချေမချေမြတ်ကြီးကဒီလိုပြောတာတာမလီကိုမပြောဘူးမချေမြတ်ကြီးတပါးငါတို့ယွာတော်ချောင်းမှာသတင်းသုံးနေတယ်ဟေးလက်ပြဆုံးကုန်းကိစ္စစီစဉ်ကြအိုးယွာကလူတွေအိမ်စိတ်အိမ်စိတ်အပေါ်ဆုံးအောင်သားရဘောတော့ဒါလေးသုံးကံလဲကြွလာရောအတိအတိထွက်ပြီးတော့လောင်းရတယ်ကိုရင်လေးကြည့်ပြီးတော့သုံးတော်ကြီးဘယ်သူမှမပြန်နိုင်ဘူးအကုန်လုံးတော့အဲ့ကြတယ်အဲ့တော့ကိုရင်လေးကလည်းသူများကရောသုံးခံပြန်လည်းလုပ်တော့မပွဲနိုင်မပွားရဖြစ်နေရတယ်ဒကာတွေကအဲ့ဒါနဲ့အရှင်မြတ်ဘုရားတဲ့ဒါခါလေးရင်နဲ့မြေကြီးကိုဝိုးပြီးတော့ပြားပြားဝတ်ကတော့ကြတယ်တဲ့ဒီပါလုံးကကတော့ပြီးတော့မှအရှင်မြတ်ဗျာတဲ့တပည့်တော်တို့ဒီကြောကြောလေးမှာဝါလေးသုံးလသတင်းသုံးဝါဆိုဝါကပ်ပြီးတော့မူပါဗျာတဲ့အရှင်ဗျာကဝါကပ်ခဲ့ပဲဝါဆိုခဲ့ပဲဆိုရင်တပည့်တော်တို့ဝါလေးသုံးလတော့ငါးပါးသီလလုံးကျုံအောင်ဆောင်ခိုင်းပါမယ်ဟောသူကမပြောပါဘူးဒကာလေးကပါလေအာဘာသီလလုံးကျောင်းဆောင်ပေးပါမယ်ဥပုံနေတိုင်းရှစ်ပါးသီလယွာလုံးကျောင်းဆောင်ပေးပါမယ်ဗျာဒီချုပ်ကမနာလိုရဘူးမြေရှိကလည်းကြည့်ဒီမှာအာဘောပေါ်နေတာရှေ့တယ်ဒီမှာဗျာလို့ကဘဝရောက်လို့ရှင်အရဟိုကဘာကတိမှမတောင်းတရားလည်းတပုံးမှမဟောသေးဘူးရှင်ဖျားလာနေတဲ့ငါးပါးသီလတရားလုံးမြဲအောင်ချိမ့်မယ်တဲ့ဝါတွင်းမှာတခါလေဥပုံနေတဲ့တရားလုံးဥပုံဆောင်မယ်တဲ့ကဲရွာလုံးကျုပ်ဥပုံဆောင်တဲ့ရွာဘာမှမရှိဘူးရှိပါဘူးဗျာဒါအလုပ်တာလို့မရှိဘူးဘောမှာလားတိုင်းငံလို့ဆိုဝိတ်ကျုပ်ခုတွေးကြော်နေတာနှိုးစော်နေတာကြာလာပေါ့ခုနှစ်နှစ်ရှစ်နှစ်တောင်ရှိပြီကဆုံလာပြီဘုံသာနေဟာဘုရားဘာသာဝင်တိုင်းအတွက်အလုံးကိုအထွတ်အမြတ်တန်ဖိုးထားတဲ့နေ့ဖြစ်တဲ့အတွက်ဘုရားဘာသာဝင်နိုင်ငံသူနိုင်ငံသားအားလုံးဥပုသ်ဆောင်ကြပါသေအောင်ဟောသူပွဲတွေလုပ်ပေးတယ်ကြော်ညာပေးတယ်ကြော်ညာကကုန်တယ်အော်တယ်အာပေါက်တယ်တန်ဖိုးထားတဲ့လူတွေမထားဘူးဗျာမထားပါဘူး
ဘုရားခင်ဗျားတို့ပြင်ဖို့ကျုပ်ကတိတ်တန့်လို့ကံမျိုးမလုပ်ခဲ့လို့အဲ့ဒါကျိုးမနာလို့နဲ့ကိုယ်ကြီးတော်ဆိုခွန်နဲ့ရှိနေတယ်ကြည့်ဦးကြီးချင်သူရောက်သွားတယ်ငါးပါးကလည်းထိမ့်မယ်လေဥပုသ်ဆောင်တယ်လို့အဲ့ဒါနဲ့ကိုယ်ရဲ့လေးရတဲ့ခါနဲ့တာဝန်ခံပြီးတော့ကဲဒါဆိုလဲကျုပ်ဒီမှာဝါဆုံးမယ်ဒီမှာကြီးတို့ဆိုတော့သူ့ကိုကတော့လိုက်တဲ့လူတိုင်းကိုသူကဆူပေးလိုက်ဒုက္ခိတာဟောတာဒုက္ခမုံစထာဆင်းရဲခြင်းကင်းကြပါစေချမ်းသာခြင်းနဲ့ပြည့်စုံပါစေဒီစုပြီဒုက္ခိတာဟောတာဒုက္ခမုံစထာဟုတ်မလားဆင်းရဲခြင်းကင်းပါစေချမ်းသာခြင်းနဲ့ပြည့်စုံပါဘဒုဆွန်လောင်းလောင်းဘဒုကရောကရောသူကဒီစုပြီအဲ့ဒါနဲ့ဝါရွေးပထမတလဒုတိယတလဒီလိုပဲတရားအထုတ်တယ်သူ့ကိုသင်ပေးလိုက်တဲ့မြတ်စွာဘုရားသင်ပေးလိုက်တဲ့ကမ္မထာတိုင်းအထုတ်တယ်ဆုံးကံကြွတယ်ကြောင်းလာကြတော့တဲ့လူလဲသုခိတဟောတာဒုက္ခမုစ္ဆတာဆွန်းလောင်းတဲ့ပုဂ္ဂိုလ်လဲသုခိတဟောတာဒုက္ခမုစ္ဆတာဟိုတကားလေးကလည်းဝါရွေးသုံးလဂရီပေးတဲ့အတိုင်း၅ပါးသီလမြဲအောင်နေကြတယ်ဥပုပ်တရင်တိုင်းကိုကြွာလုံးကျွပါလို့ဘုဆောင်ပြီးလို့ဆရာတကကြီးကြီးနုနုကြီးကြီးလင်းလင်းရွှေရွှေလန်းလန်းနေလိုက်ကြသုံးလဝါချုခံနီးမှမှကိုရင်ကလေးဟာသူ့ကိုပေးလိုက်တဲ့ကမ္မထံတိုင်းဒစိမ့်မမအားထုတ်လိုက်တာသုံးလပြည့်ခံနီးလေးမှပရိသံဗိဒာပတ္တနဲ့တကွယဟန္တာရှင်မြတ်ကြီးဖြစ်သွားတယ်။ဘာဖြစ်သွားလဲ။ယဟန္တာရှင်မြတ်ကြီးဖြစ်သွားပါဘုရား။ဟုတ်ပြီ။ယဟန္တာလည်းဖြစ်ပြီးဝါလည်းချုပ်ပြီးပေါ့ကွာ။အဲ့တော့ဝါချုပ်ပြီးယဟန္တာဖြစ်ပြီးဆိုတော့ဖြစ်နေတဲ့ကိစ္စရှင်သာရိပုတ္တရာအရှင်မြတ်ကြီးကငါတပည့်လေးတိတ်တာတဲ့တောထွက်သွားတာအဲ့တော့သူ့နောက်ကိုလိုက်အောင်ပါပဲအစဉ်ပြေလားတရားဓမ္မတွေကောင်းစွာအားထုတ်နိုင်ရလားတပ္ပယမြရလားစောင့်ရှောက်တဲ့နေနဲ့ဥပဇေဆရာကလိုက်အောင်ပါပဲဆိုတော့ရှင်သာရိပုတ္တရာထွက်တော့နောက်ကတပည့်900ပါအဲ့ရှင်သာရိပုတ္တရာတို့တော့ရှင်မောကလကလည်းမိဘယ်သွားမှာတော့ရှင်ဘုရားပဲသွားမှာတော့တပည့်တော်ဒီလိုဒီလိုပဲတိတ်တသာမဏေလေးရှိရာလိုက်မလို့ဖျားဆိုတော့ဒါဆိုလည်းတပည့်တော်လည်းလိုက်မယ်ဆိုတော့ရှင်မောကလပါတော့နောက်ကယဟန်900အဲ့ဒီလိုနဲ့ရှင်မကသဗ္ဗကြီးတို့အပါဝင်အသီတိရှိချိတ်မြတ်စွာဘုရားရဲ့သာဝကကြီးတွေအကုန်လုံးကတိတ်တစီလိုက်မယ်ဘယ်သူမှခက်ခဲခက်ခဲလိုက်ခေါ်ရမှာမဟုတ်ဘူးဖုတ်တရားနာကြောကြပါဘူးပြုကားချူဖို့တို့ပြပါမယ်เนี่ยซิซิไปบ่แม่เนาะฉิมไก่เอาเลยลุกๆๆแล้วเนเน่บ่มาไก่จ้ะแล้วอหลุบ่เว้ยเนาะตรุอัตตะนี่ด้วยตรุต้วยดูอ่ะไม่เหมือนล่ะเอ๊ะบ่ช่องนั้นเนี่ยบ่ช่องนั้นเนี่ยช่องไหนดีบ่นี่ไก่มาสิเดี๋ยวไก่จ้ะจุ๊กไก่จ้ะมาพูดแกเอ้อตฤษะตามณีสิตั้วมั้ยสรุปญูญญ์ในปุ๊กกูชื่อบ่ครับจุ๊กส่งแต่ปุ๊กအကြောင်းကောင်းတော့သုံးပါပါဘုရားအကြောင်းပြည့်စုံတော့သုံးပါပါဘုရားဆရာဥပဒေဆရာကသွားပြီးတော့ချီးမြောက်တော့မဲဆိုတာနဲ့အတိတိရှိတိပါလာတယ်အပြီးတော့အလုံးတန်ခါ၄တောင်တန်ခါဘယ်လောက်ကျလဲ၄တောင်ပါ၄တောင်ဘယ်သူစီကျွတ်သိတ္တသာမဏေ၄စီကျွတ်ကျွတ်တော့ကေရောက်ပြီအဲ့ဒီရောရောက်တော့ရွာဦးရောက်တော့ခုနတကာကြီးနဲ့ပဲတွေ့တယ်ဒါကြီးကရွာထိပ်လမ်းထွက်ထွက်ရှောက်ပုံရပါတယ်အဲ့ရောက်တော့ရှင်သာရိပုတ္တရာရှင်မြတ်ကြီးတို့ကြွလာတော့ရှင်မြတ်တို့ပဲကြွမလို့ဗျာဒီနားမှာတောကြောင်းတောင်ကြောင်းများမရှိဘူးလားရှင်သာရိပုတ္တရာမေးတယ်ရှိပါတယ်ဗျာတောကြောင်းရှိပါတယ်ဗျာတောကြောင်းကအလွတ်လားသရင်သုံးတဲ့လူရှိသလားရှင်သာရိပုတ္တရာသိပြီးသားတော့မေးတယ်ဘုဘူးဗျာဝါရင်းသုံးလားကိုရင်လေးတပါးသရင်သုံးနေပါတယ်ဗျာဒါဆိုအဲ့ဒီကြောင်းတို့လိုက်လို့မမဗျာမမဗျာရှင်ဗျားတို့ကဘယ်သူတွေလဲဗျာဆိုတော့သိနေပြီဘုရားကြီးကအဲ့တော့ဒါရှင်သာရိပုတ္တရာအမှုရှိတဲ့မြတ်စွာဘုရားရဲ့မဟာသာဝကဧကသာဝကကြီးတွေကြွလာတာအတိတိရှိတဲ့ကြွလာသိတော့ရှင်များတို့ခဏလေးဒီနာသတင်းသုံးပါဗျာအရင်ဆုံးရွာတဲ့လက်ဟောဟေးလောက်ကြလောက်ကြဒိုးတော့ထူးပြီဒီနေ့အရှင်သာရိပုတ္တရာအမှုပြုတဲ့မြတ်စွာဘုရားရဲ့လက်ရတော်ရလက်ဝဲတော်ရအတိတိရှိတဲ့ဒီနေ့ကြွလာပြီယဟန်တော်တွေ၄တောင်တောင်ကြွလာတယ်အဲ့တော့အိယာနေယာရှင်တော်ဆောင်ခေါင်းအုံးတွေကကိုပြင်းအင်းပြင်းနေလို့ရှိရအောင်ထုတ်လိုက်ခကြ
နိုးစော်ပြီးတော့ကဲအရှင်ဖျားတို့ကြွားဆိုသူကိုယ်တိုင်ရှေ့ကဥဆောင်ပြီးပြင်သွားနောက်ကဒကာရီကခါနဲ့တက်တက်ကြွကြွလန်းလန်းဆန်းဆန်းတန်ခါ၄တောင်ကျွန်းလူတွေသိမရှိဆိုတော့ဒီရွာပေါ့သေးသေးတော့မဟုတ်ဘူးပေါ့ဗျာနော်အခုတော့တန်ခါတရားပြင့်ဖို့တော့တော်တော်စဉ်းစားနေရတဲ့လူတွေကိုဗျာနော်အခုတော့၄တောင်ကြွလာတာမပင်မပန်းမဲအားလုံးတက်တော့တက်တာနောက်ကဒကာဓမ္မတွေជីជីပြူပြူလိုက်လိုက်လာပြီးတော့ဟိုရောက်တော့ကိုရင်လေးကသိတယ်အားလုံးကိုသိတယ်သူကဇေတဝန်ကျောင်းတော်မှာသင်ခန်းဝတ်လာတဲ့ပုဂ္ဂိုလ်ဆိုတော့ဘဒုကရှင်သာတိဗုဒ္ဓရာဘဒုကရှင်မာမောက္ကလံဘဒုကရှင်မာကတ္တဝအာဘဒုကအနုယုတ်တာအကုန်သိပြီတော့တပါးချင်းတစ်ခါလဲခီဦးကျိုးစိုးတပိတ်သင်္ကန်းတွေယူနေရာချပေးတစ်ခါတဲ့ခေါကဒကာလေးကနေရာထိုင်ခင်းခင်းချင်းရှင်ကိုရင်တိတ်တာလေးကတစ်ခါတဲ့နေရာထိုင်ခင်းအကုန်နေရာစီမံချထားပြီးတော့ဒကာလေးကအကုန်လုံးတန်းစီပြီးတော့အရှင်မြတ်ကြီးတွေရဲ့ရှေ့မှာတုံ့ဖို့ပြီးတော့နေကြတယ်မပြောင်းရအောင်ပြင်းရစင်းနဲ့မိုးချုပ်သွားမိုးချုပ်သွားတော့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးကဒကာတို့တဲ့ဒကာမကြီးတို့အခုအားလုံးပြည့်စုံတဲ့အတွက်အကုန်သက်တောင့်သက်သာချမ်းချမ်းသာသာသတင်းသုံးလို့ရပြီတဲ့ပြန်ကြတော့တဲ့ကိုအိမ်ကိုပြန်လက်ပြန်ကြတော့ဆွန်ကုန်းအတွက်စီစဉ်ဖို့တွားချပြန်ဦးတဲ့အရှင်ပြားတဲ့ကြည့်တော်တို့ဒီနေ့တရားနာရမယ်အခါကာလပါဗျာအရှင်မြတ်ဘုရားတို့ကဲသို့လို့ပုဂ္ဂိုလ်မျိုးတွေကြွလာတဲ့နေ့မှာတပည့်တော်တို့တရားမနာရဘူးဆိုရင်တပည့်တော်တို့ဘဝအရှုံးကြီးရှုံးပါပြီဒါကြောင့်ဘယ်လောက်ပင်ပန်းပင်ပန်းဘယ်လောက်နွမ်းနေနွမ်းနေမပြောင်းမရစေနဲ့တပည့်တော်တို့ဘာလို့ခွင့်ပြုပါဘုရားနာလို့ပြုပါတရားတောင်းဘာလို့လဲတရားတောင်းတော့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးကကဲကိုရင်တိတ်တရေမင်းတပည့်ကြီးကတော့တရားတောင်းနေပြီကွာညရှင်တရားချင်းမြင်လိုက်အဲ့ဒီစကားလဲဆုံးရောပရိသတ်အကုန်လုံးကဝုန်းဆိုကြပြန်ရထားဆန္ဒပြအရှင်ဘုရားတပည့်တော်တို့ကိုတော်လေးဟူတော့မခိုင်းပါနဲ့ဘုရားတဝါတွင်းလုံးဗတရားနာလေစေရခြင်းကလုပ်ပါစီချမ်းသာခြင်းဖြင့်ပြည့်စုံဒုက္ခိတဟောထဒုက္ခမုစ္ဆာတရားနဲ့တဝါတွင်းလုံးကုန်ခဲ့တာသူမှဟောစရာဒါပဲရှိတယ်ဖေဓမ္မဂရိကတပါးလေးပြီမှာဟုတ်ပြီနော်ကျော်လုံးကျဆန္ဒပြအဲတော့မှရှင်သာရိပုတ္တရာတိပြုံးပြီးတော့ကိုရင်မမဗျာမင်းတကာလူမတွေတဝါတွင်းလုံးဒါပဲဟောတယ်ဆိုတော့ဟုတ်သလားမမဗျာဒါဆိုလဲกว่าတဲ့ကဲတကာလူမတွေထိုင်ကြထိုင်ကြကျင်းနိုင်ရပါစီကိုရင်တိတ်တာကသင်တို့သူမြဲတမ်းစုပေးနေတဲ့ဒုက္ခိတာဟောထဒုက္ခမုစ္ဆဒဆိုတဲ့ဆင်းရဲခြင်းကင်းပါစေချမ်းသာခြင်းနဲ့ပြည့်စုံပါစေဆိုတဲ့တရားကိုဒီနေ့အကျေချဲ့ဟောလိုက်မယ်ဘယ်လိုဟောမလဲအကျေချဲ့ဟောပါဘူး။ငယ်ငါရှိတိတ်တာကလည်းအကျေဝေပံပြီးဟောလိုက်ပါဦးရှင်သာတိဗုဒ္ဓရုံယုံကြည်ကြည်အနှင်းသိတာပေါ့အရိယာအရိယာချင်းဟုတ်လားဟဲ့ဘယ်လိုသိလဲသူတပည့်ဟာအရိယာဖြစ်နေပြီဆိုတာသူဘာဖြစ်လဲသိပါရဲ့သိတော့ကိုကလည်းခွင့်ပြုချက်ရတော့မှန်လာပါရှင်ဗျာတပည့်တော်ကြိုးစားရွက်ဆောင်ပါမယ်ရှောက်ထားပြီးတော့သင်္ကန်းကိုယုံစမ်းကြည့်ရဲ့ရက်ဓမ္မဂရိကခိုင်တဲ့ရက်ကိုဂိုင်းဓမ္မသနပလင်ပေါ်တဲ့ရင်းရင်းရင်းပဲလုံးဝတုံလို့ချင်းရှိပါရဟန္တာကိုရဟန္တာဆိုတော့ဘာမရှိဘူးကိလေသာမရှိဘူးတုံလုံးတယ်တုံလုံးတယ်ဆိုတာဘာကြောင့်တုံလုံးကိလေသာကြောင့်တုံလုံးရပါလဲလောဘဒေါသမောဟတဏှာမာနဒိဋ္ဌိအစရှိတဲ့ကိလေသာတရားတွေကြောင့်တုံပူလောင်ခြင်းရောက်ရခတ်ခြင်းဆိုတာဖြစ်တယ်ကိလေသာစင်ကြယ်ပြီးသားပုဂ္ဂိုလ်တယောက်မှာတုံလုံးเสียအကြောင်းရှိပါရဲ့ရဲရင်ရင်ပဲပြင်ပေါ်တတ်ပါတက်သွားပြီးတော့တခါတည်းဆင်းရဲခြင်းမို့ဆိုတာဘယ်လိုပဲအကြောင်းဘာတွေ
ပြည့်စုံမှချမ်းသာခြင်းနဲ့ပြည့်စုံတယ်ဆိုတာဘာဆိုပြီးတော့ပိဋကသုံးပုံလာတုတ်ဝိနည်းမိဒီမှာကျမ်းဂန်လေးတွေကကျမ်းဂန်ကိုငွေနောက်6ချပြီးတော့တစ်ခါတည်းစမ်းကြည့်စွာတရားကိုဟောတယ်အဲ့တော့ခုတော်ကောင်းတို့ကိုရည်လေးပေးတဲ့ဆိုဘာကကင်းရစင်ရခြင်းကင်းပါသည်ဘာနဲ့ပြည့်စုံပါလဲအများတို့ကတော့သုတဝါအရိယသာဝကောတွေဆိုတော့ရန်ကုန်သူရန်ကုန်သားလည်းဖြစ်ပြန်ဆရာသမားများစွာနဲ့လည်းထိတွေ့နေပြန်ဆိုတော့ပေါ့ပေါ်တော့ပေါ့ပေါ့စင်ရကင်းတယ်ဆိုတာဘယ်တော့မှစင်ရကင်းမှာမင်းရဲ့ရောက်ပါမင်းရဲ့ရောက်ပါဗျာဒါပေမဲ့အခုခင်ဗျားတို့ဘာကြောင့်စင်ရနေလဲမင်းရဲ့ရောက်ပါဗျာပညာရှိဖြစ်တော့ပေါ့နော်အခုခင်ဗျားတို့မှဘာရတာခန္ဓာရပါပါဗျာခန္ဓာဘယ်နှပါ၅ပါပါဗျာပြောကြည့်စမ်းရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိဉ္ဇဉ်ခန္ဓာဒီမှာရောက်မှဆိုတာမှန်နေဒါပေမဲ့ပညာသာပါပါဖြစ်ရတယ်ခန္ဓာရှိနေသေးသရွေ့ပါရှိစိရဲ့ဒုက္ခရှိနေတယ်သဘောပါလားအဲ့တော့ခန္ဓာဒုက္ခတွေခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆသဘုပ္ပတ်ရှိဘူးလားရှိပါတယ်ခန္ဓာအကြောင်းရူပခန္ဓာဘယ်သဘောရှိလဲဟုတ်တယ်ဟုတ်ပြည့်စည်တဲ့သဘောရှိတယ်ဝေဒနာခန္ဓာသံသရတဲ့သဘောသိဉ္ဇခန္ဓာသံသရတဲ့သဘောရှိသင်္ခါရခန္ဓာသုညေတတ်တဲ့သဘောဝိညာဉ်နဲ့ခန္ဓာသိဉ္ဇတတ်တဲ့သဘောမရှိဘူးလားအဲ့ဒီသဘောလေးတွေကလည်းမြဲတဲ့နေရာမမြဲတဲ့နေရာလားမြဲတယ်ဗျာအဲအာယတနာအဖြစ်ပြောတော့အတွင်းအာယတနာဘယ်နှပါ6ပါပါလိမ့်လေမျက်စိနာတာလျာကိုစိတ်မျက်စိရှိတော့ချမ်းသာတာဆင်းရဲဆင်းရဲပါဗျာမျက်လုံးအတွက်အလုံးမရှုပ်ဘူးလားရှုပ်ပါပါဗျာနားရှိတော့နားအတွက်ရှုပ်ပါပါမျက်လုံးဒုက္ခနားဒုက္ခနှာခေါင်းဒုက္ခနေရာဒုက္ခကိုယ်ဒုက္ခစိတ်ဒုက္ခရှိဘူးလားရှိပါတယ်အပြင်အာယနာအတွင်းအာယနာ6ပါးရှိသလိုအပြင်အာယနာ6ပါးမရှိဘူးလားပါလေလေအစင်အတန်နဲ့ရာသာပိဋိယာချမ်းရည်ရာချမ်းသာပြီလားဆင်းရဲပြီဆင်းရဲပါဗျာတခါလေတခုချင်းကိုရင်လေးကညမှာဒုက္ခဆိုတာဓာရီကြောင့်ဒုက္ခဓာရီရှိလို့ဒုက္ခဒီကြောင့်ကြောင့်ဒုက္ခဘာကြောင့်ဆင်းရဲနေတယ်ချမ်းသာနဲ့ပြည့်စုံဆိုရင်ဒါတွေမရှိမှဆိုတာပရိပန်ဝေဖန်ပြီးတော့တစ်ခုချင်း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 အကျဉ်းချက်ပြီးဟောတာခုလည်းခင်ဗျားတို့ခန္ဓာရသူတိုင်းမှာချမ်းသာလားဆင်းရဲလားဆင်းရဲပါဗျာခန္ဓာမြဲသောတရားလားမမြဲသောတရားလားမြဲပါဗျာဘာရှိမှမြင်မှာမြဲရှိမှမြင်ပါဗျာပရိပန်ဝေဖန်နိုင်တဲ့ဉာဏ်ရှိမှခင်ဗျားတို့မြင်မှာမွေးဒီခန္ဓာကြီးနဲ့စားညာစားသွားညာသွားနေညာနေအချင်အဲ့ရရဲ့ခင်ဗျားတို့ချမ်းသာတယ်လို့ထင်ဘူးလားချမ်းသာတယ်ဗျာအေးတရင်ကအာယုံရဲ့လှည့်စားမှုအမှန်အဟုတ်ထင်နေတော့ချမ်းသာတယ်လို့သင်ကြတယ်ဗျာအဲ့ဒီအာယုံကြီးရဲ့သဘောကူကမြင်းမြန်ခိုင်ခံ့ခြင်းမရှိပါဘူးခင်ဗျာအခံပံပြုပြင်ရခြင်းဒုက္ခမရှိဘူးလားချမ်းသာတယ်ဗျာဝိပရိနာမသောငကိုခန့်ခိုင်မတည်နိုင်မဲ့အမြဲရင်းရိုင်ကြိုပွဲပျက်စီးတတ်တဲ့သဘောအမြဲပျက်စီးနေတဲ့ခန္ဓာကိုပျက်စီးမှုကိုဖြစ်လိုက်ပြန်လိုက်အစားထိုးလိုက်အစားထိုးမှုကနေမြန်နေတော့ခင်ဗျားတို့ကပြက်တာမမြင်တဲ့အတွက်ဆင်းရဲမှမသိကြပါဘူးဗျာအဲ့တော့ကိုရင်လေးတိတ်တာကဒါကိုတစ်ခုချင်းထောက်ပြတယ်ခန္ဓာအဖြစ်ကြည့်တော့ကချမ်းသာတာလားဆင်းရဲတာဆင်းရဲပါဘူးအာယတနာအဖြစ်ကြည့်တော့ဆင်းရဲပါဘူးဗျာဓာတ်သဘောအဖြစ်ကြည့်တော့ဆင်းရဲပါဘူးဗျာဓာတ်ဆိုတာသူ့သဘောသူ့ဆောင်လားကိုယ်သဘောကိုယ်ကြိုက်လိုက်သလားကိုယ်လိုလိုက်သလားအကြောင်းဖြစ်ရင်ဆိုးရှင်ပါတယ်အကြောင်းချုပ်တော့ဆိုးရှင်ပါအကြောင်းရှိရင်ဆိုးရှင်ပါအကြောင်းမရှိရင်ဆိုးရှင်ပါအဲ့တော့အကြောင်းကျိုးတရားတွေကသူတမနာတိုင်းဖြစ်နေတာကိုဖြစ်ရှင်တိုင်းဖြစ်လို့မရပါဘူးခင်ဗျာအတ္တလားအနတ္တလားအနတ္တပါခင်ဗျာအနတ္တကြီးတရားကြီးကိုဆောင်ကျင်းနေရတာဒုက္ခလားဒုက္ခဒုက္ခပါခင်ဗျာဂျိနတ်သလားဂျိနတ်ပါခင်ဗျာအဲ့တော့ဓာတ်အနေနဲ့ကြည့်တော့လေဘာသစ္စာလဲဒုက္ခသစ္စာပါခင်ဗျာခန္ဓာအနတ္တသစ္စာ၄ပါးနဲ့ပြန်ကြည့်တော့ဘောတကယ်ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာပါဗျာပဋိစ္စသမုပ္ပါအလိုကြည့်တော့ဘောဒုက္ခသစ္စာဖြစ်တာပါလေဘာသစ္စာလဲဒုက္ခသစ္စာပါအကြောင်းရှိရင်ဒုက္ခရှိပါဗျာအကြောင်းမရှိရင်ဒုက္ခရှိပါဗျာအကြောင်းကလည်းဖြစ်ပြီးရင်ဖြစ်ပါတယ်ဗျာအကျိုးကလည်းဖြစ်ပြီးရင်ဖြစ်ပါတယ်ဗျာမြဲနေတဲ့အကြောင်းဆိုတာလဲရှိပါဗျာ
မြဲနေတဲ့အကျိုးဆိုတာလေဘယ်တော့မှမြဲမြံတဲ့တရားအဲ့တော့ဒါလေးသိနေတော့အရာအားလုံးကဘယ်အခြေကြီးကြီးဖြစ်ပြီးရဲ့ဖြစ်ပါရဲ့ဗျာအဲ့တော့တလောကလုံးမှာတကယ်ရှိတာဖြစ်ခြင်းတရားနဲ့ဖြစ်ခြင်းတရားပါဗျာဒီပြင်များရှိသေးလားရှိပါဘူးဗျာအဲ့တော့လောကဆိုတာယုတ်လောကနန်လောကလားဖြစ်ပြက်လောကဖြစ်ပြက်လောကပါယုတ်နန်လောကတွေလမ်းဆုံးနေလို့မရဘူးမှန်ပါဗျာတလောကလုံးမှာရှိတာတော့ယုတ်နေမှန်ပါဗျာဒါပေမဲ့အဲ့ယုတ်နန်ကိုတကယ်ကြည့်လိုက်တော့ယုတ်လည်းဖြစ်ပြီးရင်ဖြစ်ပါရဲ့ဗျာနန်လည်းဖြစ်ပြီးရင်ဖြစ်ပါရဲ့ဗျာဖြစ်ပြီးပြက်တာဟုတ်ပါခေါ်တာဒုက္ခသစ္စာလို့ခေါ်ပါလေဗျာဒီနဲ့သလားမှန်ပါဗျာအဲ့တော့အဲ့ဒီဖြစ်ခြင်းဒုက္ခပြက်ခြင်းဒုက္ခရှုံငင်းယုတ်သိမ့်မှချမ်းသာအစေပေါ်မှာပေါ်မှာပါဗျာဟုတ်တယ်နော်မှန်ပါဗျာဖြစ်ပြက်ရှိနေသေးသည်ဆင်းရဲနေဦးမှာပါဆင်းရဲနေဦးမှာဖြစ်ပြက်ရှိနေသေးသည်ဆင်းရဲနေဦးမှာပါဗျာယုံနာအားလုံးဖြစ်ပြက်ဆုံးချုပ်ဆုံးနိဗ္ဗာန်ဂျင်းနဲ့သလားမှန်ပါဗျာအဲ့တော့အဲ့ဒီချုပ်ဆုံးမှုနိဗ္ဗာန်သာလျှင်နိရောဓသစ္စာကိုမျက်မှောက်ပြုမှချမ်းသာအစေကိုရပါပါဗျာဒါကြောင့်သင်္ဍဂရကမအပေါင်းတို့ကိုဆင်းရဲခြင်းကင်းပါစေဆိုတာဟောဒီခန္ဓာတန်တရာဝိဒုက္ခကလွတ်မြောက်ပါစေ။တန်တိဒုက္ခဆိုတဲ့ဆင်းရဲလုံးဝအလင်းမရှိတဲ့နိဗ္ဗာန်ဒုက္ခချမ်းသာကိုပါစေလို့သင်တို့ဆုတောင်းပေးခြင်းဖြစ်တယ်ဆိုအကျင့်ဟောတော့အောက်ကပိဋကဟဲ့မနဲ့လည်းမိုးလင်းသွားတယ်။နော်အဲရတဲ့ကောင်ကြော်သွားပြီပေါ့လေလင်းလို့မဖြစ်သေးဘူးနောက်တခါကြတခါတော့ခုချနေတယ်အခြေချက်ဟောတာညနေဆောင်ကလေးကနေပြီးတော့နေဝင်ကြီးတို့အချိန်လေးကနေသကောင်ကြော်ထီဆင်းရဲကင်းကြောင်ချမ်းသာဖြစ်ကြောင်ခေါ်လိုက်တော့အောက်ကပိသက်ကငကူကလည်းတန်ရောစင်ရှိနေတဲ့အရှင်မြတ်ကြီးဖြစ်နေတော့အိုးသာဓုတန်တွေချိတ်ချိတ်ညံပြီးအိုးသာဓုသာဓုသာဓုအားလုံးကောင်းလာတဲ့တရားကိုတော်လေးဟောရလိုက်တာဟဲ့အဲ့ဒီတာဓုဒံလဲဆုံးရောရှင်သာရိပုတ္တရာကငါရှင်နဲ့ညကအချိန်ကြီးကြံသေးတယ်ခုမှတကောင်ကျော်ပဲရှိသေးတယ်အဲ့တော့သရဘညဝညဝဆိုတာတရားတော်လေးကိုဖောင်းပေါင်းဖောင်းပေါင်းနဲ့တခါလဲအများနားဝင်ကောင်းအောင်ရွတ်တာအင်းငယ်ရှင်လဲပြည်ရမယ်တရားကိုလည်းနှလုံးသွင်းနိုင်ရမယ်ဆိုပြီးသရဘညဝရုပ်အောင်ကရှိကိုယ်ရင်လေးအစွမ်းကိုကောင်းကောင်းသိအောင်ဆရာကဖော်ထုတ်ပြီးဆိုတော့မှန်လားပါဗျာဆိုပြီးတော့သရဘညဝညဝကိုတစ်ခါလဲဆိုတာမနဲ့လင်းနေတယ်လင်းတော့မှတစ်ခါလဲသူ့ညဝရွတ်ချင်းကိုအဆုံးသတ်တယ်ဒါလို့ခေါ်လိုက်ကြတာတယောင်သာဓုခေါ်ပြီးပြီမဲ့အဲ့ဒီမှာတရားတရားခိုင်မာတဲ့ပရိသတ်နဲ့မခိုင်မာတဲ့ပရိသတ်တရားနာပရိသတ်နှစ်ချမ်းပွဲတရားနာပရိသတ်နှစ်ချမ်းပွဲပါဘုရားဘာလို့ပွဲဘလို့ပွဲသာဓုခေါ်လို့ပါဘုရားတရားတရားတရားခံလို့တရားပါဘုရားယုံကြည်မှုစင်ကြယ်သူနဲ့မစင်ကြယ်ငကိုယ်တည်းကရင်ဒီအရှင်မြတ်ပေါ်မှာ၎င်းသာသနာတော်မြတ်ကြီးပေါ်မှာ၎င်းယုံကြည်မှုတရားတရားအဖြစ်နဲ့ကိုယ်ွယ်စီကပ်ပူဇော်နေတဲ့ပုဂ္ဂိုလ်များကတော့ဩငါတို့ကိုရင်လေးရောက်ခါစားကသူတရားမဟောတတ်ဘူးအခုတော့ဟောတတ်သွားလိုက်တာကွယ်ကောင်းလိုက်တယ်ပြည့်ပြည့်စုံစုံပုံပုံလုံးနိုင်နိုင်ချွတ်ချွတ်ထဲထဲဝင်ဝင်ထိုးထိုးထွန်းထွန်းပိုင်ပိုင်ခြားခြားဟောပြသွားလိုက်ကြကောင်းလိုက်ကြဟေးငါတို့ဟာဒီကိုရင်လေးဒီလိုထူးချွန်မှဒီလိုတက်ကြွမှဒီလိုပြည့်စုံမှမသိခင်ကတည်းကပူဇော်စီကတ်နေရတာအခုတန်ဖိုးကိုသိရတော့ပုံမြက်ကွာဟုတ်ပါလားတို့ကိုရင်လေးကပေါ့ပေါ့မဟုတ်ဘူးပဲကြည်ညူးတဲ့စိတ်တရားတရားနဲ့ပုံပြီးတော့ညံ့လို့တယ်ပုံပြီးတော့ကြည်ညူးတယ်ပုံပြီးတော့တမူးထားတယ်ဟိုတရားမခိုင်တဲ့ပရိသတ်ငကိုယ်လေးကရဲ့အလိုလောဘနဲ့ထီပေါက်ခြင်းလို့ချဲပေါက်ခြင်းလို့เนาะအယောင်ဝယ်ကောင်းအောင်လို့ဆိုပြီးဆွမ်းလောင်းနေတဲ့ပုဂ္ဂိုလ်တွေရောမရှိဘူးလားရှိပါရဲ့ဗျာအေးအဲ့ဒီပုဂ္ဂိုလ်တွေကြတော့ဘာရွေးသုံးလားလို့ကွာငါတို့မှဒီမှာအပြည့်စုံဘာမှလိုလေသေးမရှိအောင်ငါတို့သားလေးလို့စောင့်ရှောက်တာဒီလိုဟောတာပြောတာရတဲ့တလုံးမှာမဟုတ်ဘူးတခါလာဒုက္ခဟောတာဒုက္ခပုစ္ဆရ
သုခိတာဟောတာဒုက္ခမုစ္စတာသုံးလလုံးနေနေတဲ့ဒီကိုတော့အဲ့ဒါကမှသူဆရာကြီးလားလို့ဘင်းအပြည့်တူယုံကြည်မှုမရှိတော့အမှန်တရားကိုနားလည်နိုင်စွာမရှိပါဘူးခင်ဗျာစောစောကဘာလို့သုံးလဆုပေးနေလို့ကဒီလိုဟောနိုင်လဲဟောနိုင်နေပါဘူးခင်ဗျာဟောနိုင်နေဘူးလေကျင့်ရတော့ကျင့်ရတော့မှန်ပါဗျာခုကျင့်ကြံပြီးတော့တော့မှဒါအတိတ်ကပြုခဲ့တဲ့အကြောင်းပေါင်းလို့ပဋိသင်္ဗိတာပတ္တတရားကိုကိုယ်တိုင်ဝေဖန်ပိုင်းခြားပြီးတော့တရားသဘောအလုံးကိုကိုယ်တိုင်လည်းသိတယ်။အများကိုပြန်လဲဝေဖန်ဟောကြားနိုင်တဲ့အစွမ်းသတ်တည်းလည်းရှိတယ်ဆိုတော့ထူးခြားတဲ့ဂုံပုတ်နဲ့ယဟန္တာဖြစ်သွားလို့ဟောနိုင်တာ။ယဟန္တာဖြစ်တဲ့ဟောနိုင်မှာမထင်နဲ့။ဘာပါဗျာ။ရှင်းသလား။ရှင်းပါပြီ။အဲ့တော့တန်ဖိုးသိတော့တန်ဖိုးရှိပါတယ်ဗျာ။ယေရှုသိတော့ယေရှုရှိပါတယ်ဗျာ။တန်ဖိုးမသိရင်တန်ဖိုးရှိပါဗျာ။ဘလို့ဖိုးတန်တာကိုနားရောက်နေရောက်နေတန်ဖိုးရှိမှမသိတော့တန်ဖိုးရှိအောင်သုံးနိုင်စွာမရှိပါဘူးဗျာ။ယေရှုမသိရင်ယေရှုမရှိအဲ့ဒီပါယေရှုဗျာရှိကိုတော်မြတ်ကြီးကတာဖို့ချစ်ပြီးဇေနုံအကြောင်းတော်ဂန္ဓာကုတီတိုက်တော်ကနေသိတယ်အောင်ငါသားတော်တိတ်တိတ်တညာလုံးတရားဟောတယ်တရားပွဲအပြီးမှပရိသတ်နှချမ်းကွဲနေပြီတရားတရားရှိသူတွေအတွက်အကျိုးများမြောင်းလာပေမဲ့တရားမရှိသူညိုညင်သူတွေအတွက်အပြစ်ဖြစ်တော့မယ်ငါသားတော်ရဲ့ဂုံပုတ်ကိုသူတို့မသိကြဘူးတဲ့အဲ့တော့ဒီလူတွေပျက်စီးမဲ့အရေးငါဘုရားကယ်တင်အောင်ပါငါသားတော်ကိုလည်းချီးမြှောက်ရမယ်ဘုရားရှိတယ်ဆိုပြီးတော့ရှင်မြတ်ကြီးကဘုသူ့မှာအကြောင်းကြားတော့ပဲနဲ့အကြောင်းကြားစရာလည်းမရှိတော့ဘူးဘုရားအကုန်ရောက်နေပြီလေးပါနော်နေတော့အဲ့တော့အရှင်မြတ်ကြီးကကန္နာကုတီတိုက်တော်ကထွက်ပြီးမနဲ့စောစောစီစီပဲကိုယ်တော်လက်ဆန်းတလောင်းနဲ့နော်ဒီရွာကိုရောက်လာရောက်လာတော့မနဲ့ဆွန်လောင်းတဲ့ချိန်ဆုံးကတ်တဲ့ချိန်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကြွလာဟေးဖះပါကြွလာတယ်ဟာဖះပါကြွလာတယ်ဆိုအိုးတို့အမတန်ကန်ထူးတယ်ဟေးတို့ရွာတော့ထူးပြီဒီရှင်မြတ်တဲ့ဒီပုဂ္ဂိုလ်တွေဖူးတွေ့ဖို့ဆိုတာလွယ်သလားမလွယ်ပါဘူး။အေးတပားချင်းစီဖူးဖို့တောင်မလွယ်တာဒီလိုအစုဝဲနဲ့ဖူးဖို့ဆိုပို့ပြီးတော့ခဲရင်အခုအတူမရှိရှင်တော်မြတ်ဖះဖះသွားပြစ်ဖို့ဆိုလွယ်လားမလွယ်ပါဘူး။မလွယ်ဘူးမပြစ်နိုင်ဘူး။အဲ့တော့ဘုရားကကြွလာပြီဆိုတော့အိုးတို့ကိုယ်တော်လေးကျေးဇူးများလိုက်တာဆိုပြီးတော့ဝိုင်းပြီးတော့အဲ့ဒီမှာဆုံးကကြလူရမ်းကြပြီးတော့မှမြတ်စွာဘုရားကအနုမောဒနာတောင်းညာတညာလုံးနာထားတာနော်။အားမရလေကိုမြတ်စွာဘုရားကဆောင်းလူမောဒနာတရားဟောဒီတော့မှမပြောလဲဆိုတော့မင်းတို့ဒီကဓမ္မတွေသိက္ကံကောင်းနေငါဘုရားရဲ့သားတော်ဒီတိတ်တာဆိုတဲ့သာမဏေဒီသာမဏေလေးကိုမင်းတို့ရထားတဲ့အတွက်အခုငါဘုရားကိုတော်ထံကိုတော့မပူအောင်လားပူအောင်ပါဘုရားရှင်ကိုတော်မြတ်ကြီးကိုယ်တိုင်ကိုတော့မပူအောင်လားပူအောင်ပါဘုရားခါရှင်သာရိပုတ္တရာရှင်မဟာမောက္ခလန်တို့ကဲ့သို့တော့အတိတိရှင်းကျိတ်မထေမြတ်ကြီးတွေရောမပူအောင်လားပူအောင်ပါကိုမျောခွင့်လူတန်းခွင့်ပူဇော်ခွင့်မရဘူးလားဒါဟာဒီကိုရီလေးရဲ့ကျေးဇူးကြောင့်ဟုတ်ကဲ့လားယေအဲ့တော့ဒီကိုရီလေးဟာငါကောတရားကိုဟောတတ်ပါရဲ့သားနဲ့မဟောတာလားမဟောတတ်သေးလို့မဟောတာလားဟောတတ်သေးလို့ဟောတာအခုဟောတယ်ဆိုတာကဟောတတ်ဆိုတာဟောတယ်လို့သဘောပါလားသူကုံကျေးဇူးနဲ့သူရှိဘူးလားရှိပါအဲ့ဒီအစွမ်းတတ္တိကြီးအဲ့ဒီအကြောင်းအကျိုးတရားတွေကိုမြတ်စွာဘုရားကပြန်လဲဝေဖန်ပြပြီးတော့ကိုရင်လေးရဲ့အကြောင်းအတိတ်ကနေဆောင်ပြီးဟောချလိုက်တဲ့အခါကျမှပိသက်ကအော်ဒီလိုလားပိသက်အားလုံးညိုညင်သူဆန့်ကျင်သူကန့်ကွက်သူမရှိတသားတည်းဖြစ်ပါဘူးရှင်းတယ်နော်ရှင်းပါပြီအဲ့တော့မြတ်စွာဘုရားတရားအပြီးမှအားလုံးညီညွတ်ချင်းကုသိုလ်တွေမရဘူးလားရှင်းပါပြီညံပြီးညံပြီးတော့မှကိုရင်လေးကဲကိုရင်လေးဘင်းရပြန်မှာတရင်သုံးတာတော့ကိုမြတ်စွာဘုရားတရားဟောတာရွာထဲမှာတန်ခါးတွေဆုံးကတ်တယ်ရွာထဲမှာအဲ့တော့အရှင်ဘုရားတပည့်တော်တရင်သုံးတဲ့နေရာတောချောင်းလေးပါဆိုတော့ကဲငါဘုရားလိုက်ပြဆိုမြတ်စွာဘုရားပြင်သွားပြီးတော့သူ့အလန်းမှာကိုတော်ကြီးကြီးရှင်းပြတယ်ဟိုသူ့ကိုအဖိုးရှင်းပြထားတဲ့အတိုင်းပဲဒီနေရာလေးကဘာပန်းနေပါဘုရားဒါကဘယ်တော့ပါဘုရားဒါကဘာတောင်းပါဘုရားဒါကဘာချောင်းပါဘုရားဒါကဘာရည်ရွယ်ကုန်ပါဘုရားပြောရင်တည်းသူကသူ့ចောင်းလေးပေါ်ရောက်သွားတော့အပေါ်ကနေလှမ်းကြည့်တော့ဗာမရဘူးမြတ်စွာဘုရားရှုမြော်ပြီးတော့အိုးကိုရင်နေရတော်တော်သားရတာပဲတဲ့ကိုရင်လေးဒါနဲ့မေးပြစီအိုးတန်ခါ၄တောင်ရှိမှမေးတယ်
ကိုရင်လေးကဒီသမုဒ္ဒရာကြီးမြင်တော့ဘယ်လိုများနှလုံးသွင်းပြီးနေသလို Very beautiful scene နော်အောက်မှာ beach တွေနဲ့ရမ်းသိကောင်းတာပဲပေါ့သူ့မင်္ဂလာလို့ဆိုတော့ဘလုံးကမ်းမယ်ဒီချိုးမယ်နော်လားမင်းလေးမြင်ရတာမျက်စိတစ်စုံနော် sunset တွေကြည့်မယ်ဟမ်ဟုတ်လားဘယ်ပြေလဲမကောင်းဘူးလားသောအဲ့လိုမပြောခဲ့ဘူးလားကျုပ်လည်းဒီလိုပဲနော်ပင်လည်းကြီးမမြင်ဘူးသူ့မင်္ဂလာလို့ဆိုတော့တောသားမိုးကုတ်မှနေတာရင်းမိုးကုတ်ကမြို့လေကောင်ကအင်းကိုကြီးတော်တော်ကျေလာပြီးထင်ပြီးမစေးရဘူးအဲ့တော့ပင်လည်းမမြင်ဘူးအဲ့တော့လူဘဝကလည်းစီးပွားရေးအဆင်မပြေငမွဲဆိုတော့ဘယ်ကန်းချီမှမသွားနိုင်အဲ့တော့ယဟန်ဖြစ်ပြီးတော့မှအိုးဆေဝါကျော်လုံးမှငါနေဆက်နေဒေတာတွေကိုသာသနာပြုဖို့အစီအစဉ်ဆွဲဦးမှာပဲဘယ်မှလည်းမရောက်ဘူးအဲ့တော့ဟိုရခိုင်ပြည်နယ်နဲ့တနင်္သာရီတိုင်းပင်လယ်သမုဒ္ဒရာလည်းမမြင်ဘူးငါသွားဦးမယ်ဆိုတော့ trip တစ်ခုစီစဉ်မယ်ဆိုပြီးတော့ကားပေါ်မှာကပ္ပိယ၄ရောက်ဟောသမင်းအိုးရယ်ဆန်အိုးရယ်နော်နောက်ပြီးငါ၆ရယ်ချင်းမောင်ရွက်ရယ်တင်ပြီးတော့မလို့ကားပိဖားတဲ့ပစ္စည်းကားပြင်းတဲ့ပစ္စည်းအကုန်လုံးတင်ရတယ်။ဟောဆိုအဲ့ဒီရခိုင်ပြည်တွေကိုကျုပ်စသွားတဲ့အချိန်ကကားလမ်းတော့ဘောင်းဘောင်းပေါက်ပြီ။အဲ့တော့သွားမဟေးဆိုသွားလိုက်တာ။ကဲဒူဒူပြောလိုက်ပါလို့။အန်းတောင်လမ်းကနေပြတ်သွားတဲ့တောင်ပေါ်နေလမ်းချီပင်လေမြင်ရတော့မှဆိုမိုးတွေရွာပြီးမိုးတွေခုန်သွားတော့မြင်ရတော့အဲ့ဒီကနေမြောင်ဦးရောက်သွားတယ်။မြောင်ဦးရောက်တော့ဘုရားနေဘုမဲ့လို့တော့မိုးတွေရွာမုန်တိုင်းနေလာ။ကျွန်တော်မိုးရီရွာနေတော့ဘယ်လိုမှသွားလို့မရတော့ကဲမိုးရွာတယ်ပဲဖူးကွာဆိုသွားတော့ဟိုကဆရာတော်ကြီးတွေအချင်းပြဘယ်လိုဖြစ်တော့တပည့်တော်အချင်းမရဘူးဗျာလို့အခုရတဲ့အချင်းလေးဆိုတော့မိုးရွာလည်းဖူးကွာမှာပဲဆိုမိုးရွာလည်းရှောက်ပေါက်ပြီးတော့စစ်တွေဆက်သွားမယ်ဆိုတော့သွားတော့ဝိုင်းတာတဲ့စစ်တွေကိုမုံတိုင်းဝင်မှာတဲ့မသွားနဲ့ဆိုတော့မုံတိုင်းနဲ့တွေ့ဖို့ဆိုတာလွယ်တာမဟုတ်ဘူးလို့တပည့်တော်မုံတိုင်းတွေ့ခြင်းလို့သွားအောင်မယ်ဖွက်သွားဖွက်သွားပြင်းချင်တော့စစ်တွေရောက်တော့မုံတိုင်းကိုကြောက်လို့မလာဘူးနော်အဲ့မုံတိုင်းတော့မလာဘူးပင်လေကန်းချီသွားကြည့်တယ်ပင်လေမမြင်ရဘူးပိတ်တယ်ကံများဆိုးတာအဲ့လိုနော်အဲ့ဒါနဲ့တခါလဲစစ်တွေကနေပြန်မောင်းအန်းကနေမအီကနေဖြတ်ချတောင်ကိုကိုသွားမယ်ပေါ့ဆိုတော့မအီလန်းမြေပုံထဲမှာရှိတယ်နော်1989ခုနှစ်လောက်ကထုတ်ထားတဲ့မြေပုံမအီနဲ့နော်အဲ့လေမအီလန်းဆိုပြီးတော့တောင်ကုတ်ကိုဖြတ်တဲ့လမ်းရှိတယ်မြေပုံထဲမှာကြောက်လန်းခင်းပြီးပြီပေါ့မြေပုံထဲမှာမြေပုံကြည့်သွားနေတာသူမင်္ဂလာဘယ်မှမရောက်ဘူးအဲ့တော့ GPS မရှိတော့မြေပုံကြည့်မောင်းတော့မောင်းလဲဝင်သွားရောဟိုထဲရောက်တော့ရှုံးပွက်တွေရောတောင်တွေပြိုနေတာရောဆက်တိုးလို့မရဘူးပိတ်သွားရောပိတ်သွားတော့မထိုးဘူးပေါ့ဆိုအဲ့ဒါတွေ့တဲ့ရခိုင်ရွာတရားဝင်တောင်းပြီးအိတ်ဟိုလူတွေလည်းဓမြလေးမှမသိတဘုံလေးမှမသိဆိုပြီးသူတို့အိတ်ပေါ့ဒီလူတွေကအကုန်တက်အိတ်သူတို့ကအောက်ဆင်းပြီးပို့ပြီးထိုင်နေကြတယ်မသိဘူးပေါ်တော့အိတ်ချင်းနဲ့အိတ်နော်အိတ်ပြီးဆင်းလာပြီးတော့မှသွားတော့နောက်ကဆောက်လို့ရင်ဖွင့်ရလိုက်လာညာကားတစ်စက်သွားတာတွေ့လို့တဲ့ရှင်ပြားလို့လားအိတ်ဟုတ်တယ်တဲ့ဒီလမ်းမပေါက်သေးဘူးခင်ဗျာဖောက်တုံးရှိသေးတာဘီပုံလဲတော့ပေါက်နေတာကြာလာတတိုင်းဒီလုံးတခိုးတွေလိန်စားနေတယ်ဆိုတော့အဲ့ဒီအဖြစ်နော်ကြောက်လန်းကြီးပေါက်ထားတာဖြူးလို့ဒီမှာမြေပုံလဲဆိုတော့ဟုတ်တယ်တဲ့အဲ့ဒါရှင်မြေပုံလဲမှာဗျာသူတရားထိုးလုံးနဲ့အဲ့ဒါနဲ့ကဘလို့တော့မလဲပေါ့ရှင်ဗျာဒီလမ်းချမ်းကြီးမှာတောလမ်းမှာမောင်းနိုင်တော့ရတယ်ကိစ္စပြူငါမှာအကုန်ပါတယ်တော့တွားမယ်ဒါပေမဲ့ရှင်ဗျာတို့တွားနိုင်အောင်ကိုဘူရိုဇာနှစ်ချောင်းတော့ထိုးရတယ်ဆောင်းလို့ဆိုအဆောင်းလာတော့ဘူရိုဇာလာတော့ဘူရိုဇာဘိန်းပေါက်နေတယ်ဘိန်းပေါက်ဆိုသူ့တန်ချင်းကျုံကြီးပြတ်ကြတာနဲ့ကျုပ်ပါတဲ့ပစ္စည်းနဲ့ပြင်ပေးခဲ့ရတယ်။အဲ့ဒီကနေငပလီရောက်တော့ရာဇီဝုလို့သာရပြီ။ငပလီဘယ်မှာလဲမေးမောင်းတာပေါ့ကိုသိတာမှမဟုတ်ဘဲနဲ့။နော်မြေပုံကြည့်မြေပုံကြည့်လို့တော့မရတော့ဘူးဆိုမြေပုံနဲ့လမ်းရှိမှမရှိပဲ။အဲ့တော့အဲ့ဒီတိုင်းပဲမောင်းသွားတော့ပင်လယ်လဲတွေ့ရောဟာဟေ့ပင်လယ်ဆိုဆွန်အော်ဆွန်စားမှရှိရောသတိမရဘူးတခါတန်းပြီးခုန်ချိုက်မိုးရင်းကြီးကိုဗျလိုင်းနေရတယ်တခါလက်ကုတ်တစ်ပေါင်တော့ရှိတယ်အကြိုက်ပဲတဝုံးဝုံးနဲ့ကူးနေတာသွန်းစားကြည့်တော့မနေတင်ယူရတယ်ယဟန်ကိုရောလေးပါးစံကစားလိုက်အ
ဲ့ဒါသမုတ်ကြီးကတွေ့တော့အဲ့ဒါလိုနှလုံးသွင်းပြလိုက်တဝုန်းနဲ့ကစားအကမ်းပေါ်ရောက်တော့မှဘာကြီးဘုန်းကြီးပါလာတယ်မေးတယ်ဘာကြီးဘုန်းကြီးကတော့ရေကူးတာလေနေသားမအောင်မေးရဒီလောက်ကြီးတဲ့လမ်းနဲ့ဆင်းဆော့နေရေကူးတာလားတတ်ဘူးသေကံရောက်ရင်သေလိုက်မှာပေါ့ဗျာသေကံမရောက်တော့အခုစောစားလိုက်အောင်မယ်ဆိုတော့မင်းလည်းငါအံ့ဩတယ်ရဲ့နော်လိုင်းကအပ္ပဒံကြီးတယ်လက်ပုတ်တပေါင်ကျော်လောက်ကန်းချီမှာကန်းချီမှာဟိုအတွင်းဆိုတော့ပြောမနေနဲ့တော့မုံတိုင်းနဲ့ဟုတ်ပြကဲထားပါတော့အခုကိုရင်လေးတိတ်သသမုဒ္ဒရာကြီးမြင်တော့မြတ်စွာဘုရားကจิตာတိတ်သဒီသမုဒ္ဒရာကြီးကိုသင်ဘလို့နှလုံးသွင်းတယ်လေဘုံတော်ကြီးလာတော်မူသောမြတ်စွာဘုရားတဲ့တပည့်တော်ဒီသမုဒ္ဒရာကိုမြင်တိုင်းမြင်တိုင်းအာယုံပြုမိတိုင်းငါဟာတဲ့မသိနာမလဲမတက်ကျွမ်းကိလေသာနှိမ့်ဆက်ခြင်းခံခဲ့ရလို့ဘဝများစွာသံသယာမှာငိုခဲ့ရတဲ့မျက်ရည်တွေဟာဟောဒီသမုဒ္ဒရာ၄စင်းမကတော့ဘူးဒီမျက်ရည်တွေကလွတ်အောင်ယုံမယ်လို့ဆင်ခြင်ပါတယ်ဘုရားတဲ့ကဲနောက်ကကန်းကြီးတွိုင်းမှတ်ထားသူမင်္ဂလာလို့ခုံမချနဲ့သဘောပါသလားဘလို့နှလုံးသွင်းမယ်ကိုကမြတ်တို့ကျုပ်တို့ငိုခဲ့တဲ့မျက်ရည်တွေအဲ့ဒီပင်လေသမုဒ္ဒရာလောင်းမကတော့ဘူးရှင်းသလားရှင်းပါပါဗျာဒါဘသူကနှလုံးသွင်းတာဘယ်နှစ်နှစ်သားဘယ်နှစ်သားပါဗျာတို့ကဘယ်ရွယ်ရှိပြီဘယ်တော့ကန်းချီသွားရင်ပြောနေတာဘယ်ဘီချ်ဘယ်ဟိုတယ်တင်းစိုးသေးမှာမမြင်ဘူးသဘောပါလားရှင်းပါပါဗျာကြည်ရောကြည်နာသလားအရှင်ဘုရားတဲ့တပည့်တော်ကဒီသမုဒ္ဒရာကြီးမြင်တိုင်းငါငိုခဲ့တဲ့မျက်ရည်ဒီသမုဒ္ဒရာ၄စင်းမကတော့ဘူးလို့နှလုံးသွင်းပြီးတော့မျက်ရည်သိမ့်တဲ့အလုပ်ကိုလုပ်နေပါတယ်ဘုရားရှင်းရလားရှင်းပါပါဘုရားအဲ့ဒီကနေနောက်တစ်စင်းကိုရင်လေးပဲပါသတင်းသုံးလို့တပည့်တော်ဒီကျောင်းပါဘုရားကျောင်းလေးပြသသာရာလေးအိယာလေးနဲ့ကိုရင်လေးဒီနေရာမှာသတင်းသုံးတိုင်းငါရှင်ဘလို့သလုံးနှလုံးသွင်းသလို့မြတ်စွာဘုရားမေးတာနောက်ကတခါတည်းကလည်းကိုရင်လေးဖြေလိုက်တော့အာဩပါတယ်ယဟန်တော်တွေကတော့ယဟန္တာအရှင်ဘုရားတည်းဆိုတော့တန်ဝေကယူယုံပေါ့နော်အရှင်ဘုရားတဲ့ဟောဒီကျောင်းဟောဒီအိယာခင်းပြင်မှာတပည့်တော်သတင်းသုံးတိုင်းဟောဒီနေရာမှာငါမသားတွေမြုပ်ခဲ့တာမရည်နိုင်တော့ဘူးနောက်ထပ်ငါဒီပေါ်မသားထပ်မမြုပ်ရအောင်လုပ်မယ်ရှင်းလားရှင်းပါပါခုခင်ဗျားတို့ဘယ်နှထိုင်နေလဲကိုမသားဘောကိုထိုင်နေတာပြန်ပြောထုံပြီးပြီးကတ်တက်တက်နိုင်တယ်ဟင်ကိုနေတော့ထိုင်တဲ့နေရာမှာကိုနေလို့မตาအောင်ရှင်းနိုင်လားမရှင်းနိုင်ပါဘူးဗျာကျော့တာသင်ချိုင်းကုန်ကြောက်တယ်လို့လုပ်နေတော့ဟင်ဒါပါကြီးလို့သင်ချိုင်းကုန်ပါမตาအချာဘူးလည်းမြည်ရှိပါဘူးဗျာမตาမဟုတ်ဘူးသူများမตาမဟုတ်ဘူးကို့မตาရှင်းလားရှင်းပါဗျာကိုရင်လေးတိတ်တာကအရှင်ဘုရားတဲ့တပည့်တော်ဟောဒီအိတ်တဲ့ဟောဒီနေတဲ့ကျောင်းဟောဒီနေရာလေးရာတပည့်တော်မตาချခဲ့ပေါ့မရှင်းနိုင်တော့ဘူးနောက်ထပ်မตาမချရတဲ့လမ်းကိုတပြီတော့ရှောင်းနေပါရှောင်းနေပါဗျာရှင်းနတ်သလားရှင်းနတ်ပါဗျာနောက်တစ်ချက်ပေးတယ်ကိုရင်လေးခုဒီတော်ကြီးထဲမှာတပါးနဲ့နေတာလားတင်ပါဗျာဟွာတွင်သုံးလလုံးလားတင်ပါဗျာညဆော့ဗျာမေးတော့ဖြည့်တော်ထဲမှာတပါးနဲ့မကြောက်ဘူးလားလို့ရှင်းဗျာဟောဒီတော့ဘရိုမျိုးနဲ့ဗေဟာကပူကြောက်စရာမျိုးကပူကြောက်စရာကောင်းပါလားပြညာလာလဲနေနေတူဆောတော်ကားကဟမ်တော်ထဲမှာတပါးတဲ့နေရာနဲ့မျိုးပေါ်မှာနေတာဗေဟာကြောက်စရာကောင်းမျိုးပေါ်မှာနေတော့ကြောက်စရာကောင်းပါလားခင်ဗျာဟုတ်တယ်နောက်ကနေလည်းတဏှာနဲ့ပြစ်ချင်ပြတော့တာထိုးရင်လည်းဝင်ဝင်ထိုးရင်ထိုးသွားတာအဲ့ဘောကတော့နေတာအေးပါလေနော်မြို့ပေါ်လိုကာမဂုဏ်အာယုန်ရှိလားရှိပါဘူးဗျာတော်ဆိုတာအမတန်ယိုးတယ်ရှင်းတယ်ဖြောင်းတယ်ငြင်းအေးတယ်တာယာဟုတ်ကလားယေအဲ့တော့ကိလေသာတော်နဲ့တက်တော်လူသူမနည်းတဲ့တော်ဘယ်တော်အပေါ်ကြောက်စရာကျေနပ်ပါတော့ဘုရားဆရာကောင်းပါဗျာ။ကျေနပ်ပါလိုက်။ကျေနပ်ပါရဲ့။အဲ့တော့မှကိုရင်လေးကိုမြတ်စွာဘုရားကမေးသည်မြတ်ဖြေသည်မြတ်ကိုတာဓုခေါ်ပြီးတော့ चित्त တဲ့
ကျိုးနဲ့ပြန်လိုက်မလားဒီမှာပဲနေခဲ့မလားဆိုတော့ဥပ္ပဇေဆရာမြတ်ရဲ့အမိန့်တိုင်းပါပဲဗျာအရှင်မြတ်ဘုရားတို့ကနေခဲ့ဆိုရင်လည်းနေခဲ့ပါမယ်လိုက်ခဲ့ဆိုရင်လည်းလိုက်ခဲ့ပါမယ်သူဆန္ဒပြောကဲဒါဖြင့်ပြန်ကြလို့ဆိုမြတ်စွာဘုရားနဲ့စင်္သာရိပုတ္တရာအားလုံးပြန်ကြွကိုရင်လေးကလိုက်ပြီးတော့သွားတော့ဒေါဂလေးအလွန်ယွာနာရောက်တော့စင်္သာရိပုတ္တရာကိုမြတ်စွာဘုရားကလက်ချီရှင်သာရိပုတ္တရာလည်းသဘောပေါက်တယ်ကဲကိုရင်လေးဒီနေရာဟာတင့်အတွက်သဗ္ဗယမြတ်နာပြီးတင့်အကျိုးပြုထားတဲ့တရားတွေနဲ့တင့်ကိုအကျိုးပြုထားတဲ့တရားတွေနဲ့တင်နေရမယ့်နေရာဖြစ်တယ်ဒီမှာသရင်သုံးပြီးနေခဲ့ပါဆိုကိုရင်လေးကမမဗျာဆိုပြီးတခါလဲနေခဲ့တဲ့ကျန်တဲ့ယဟန်တွေအကုန်ပြန်ပြီးတော့ကြွားသွားအဲ့ဒီမှာမှစေတဝန်အကြောင်းရောက်တော့တခါယဟန်တော်တွေကဒီတဲ့င်းတွေကြားပြီးတော့ကိုရင်တိတ်တတော်လိုက်တာအံ့ဩစရာကောင်းလိုက်တာဘုံကံကြီးလိုက်တာစာပြီးဝတ်ကလေးကယင်းသွန်တကတိတ်တကေဝလာတကတိတ်တဝနဝါသီတိတ်တနဲ့ဒိဋ္ဌဆိုတဲ့နာမည်လေးမေရပြီးတော့အလွန်ထူးခြားတဲ့ပုဂ္ဂိုလ်အခုကြတော့လေတရားတော်တွေဟောရတဲ့တော်ဝါရင်းသုံးဓာတ်နဲ့ပရိသမိတာပတ္တသနာပိညာယဟန္တာအရှင်မြတ်ကြီးဖြစ်သွားတယ်တရားကိုယွတ်ယွတ်ချွတ်ချွတ်သူ့မှာဇေတဝန်ကျောင်းတော်မှာလက်လာပါတယ်မပေါ်ဘူးလားပေါ်ပါရဲ့ဗျာကြီးညိုပူဇော်စီကံမဲ့လူတွေမရှိဘူးလားရှိပါရဲ့ဗျာစောင့်ရှောက်ဖေးမမဲ့ဆွေမျိုးညာတကာတွေမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီဘုံကံလေးကျိုးပေးတွေကိုအကုန်စွန့်ပြီးတော့တော်တဲ့ကိုဘာအတွက်ထွက်သွားလဲတရားလိုချင်လို့တရားလိုချင်လို့ထွက်သွားတယ်ဆိုတော့ရှင်မုန်ကံခွင့်ကြတော့မှာမြတ်စွာဘုရားကအဲ့ဒီမှာပြောလိုက်တယ်ချက်သားတို့တဲ့ငါးပါးအာယုံကံမကုန်အတွက်လမ်းရကြောင်းနဲ့တရားရကြောင်းဟာဖြောင်းပြောင်းကြီးဆန့်ကျင်နေတယ်ပါတယ်ပါတယ်လမ်းရကြောင်းနဲ့တရားရကြောင်းဖြောင်းပြောင်းကြီးဆန့်ကျင်နေပါတယ်ဗျာလัญญะကြောင့်ကလัญญะကျင်တဲ့လူဟာကောက်ကွိမှာရတယ်ဘာမှရတယ်ကောက်ကွိမှာလัญญะပါလေဗျာကောက်ကျင်မှာလัญญะပါလေဗျာတရားကတော့ကြောင်းကြောင်းမှာချောင်းမှမှာတရားရအဲ့တော့လက်လာဘအတွက်ကောက်ကျင်မှာတရားရဖို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးလက်အဲလက်လာဘအတွက်ကောက်ကျင်မှာလက်လာဘရဖို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတိတ်တသမဏေကိုအကြောင်းပြုပြီးဟောတာကဒိဋ္ဌာမဏေလေးဟာလူတိုင်းလူတိုင်းမှာကနန်းအင်းရေမရောတဲ့လူဆွမ်းမလူလားလူဆွမ်းနဲ့ပဲသက်သေပြဟောတယ်မြတ်စွာဘုရားစိတ်သားတို့တဲ့လူကိုခတ်တဲ့ကလူဆွမ်းကိုခတ်တဲ့ကဖြောင်းဖြောင်းထားပြီးခတ်တာ ਨੇ ကောက်ပြီးခတ်တာဘယ်ဟာများများရကောက်ပြီးခတ်တာဘယ်ဟာများများရရှင်းသလားဖြောင်းဖြောင်းထားပြီးခေါ်တာ ਨੇ လက်ကလေးကိုပြီးခေါ်တာ ਨੇလေးလေးကိုပါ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 
အဲ့တော့တိတ်တာဘယ်အရွယ်နဲ့ကိစ္စပြီးတိတ်တာဘယ်နဲ့ကိစ္စပြီးပါလဲဘယ်ရောက်ပါလဲနေတယ်ရောက်ပါရဲ့ခင်ဗျာခင်ဗျားတို့ပါရောက်ပါပါ
白月溪。
ပြီးတော့ဒီချိန်လေးမှာကိုယ်စိတ်ကလေးကိုတစ်ခုလေးသောအာယုန်ထဲမှာတည်နေနိုင်အောင်ပူဇော်ကြိုးစားတမာတိကိုပွားများကြတမာတိကိုပွားများကြလို့ရှင်တော်ဗုဒ္ဓမြတ်စွာဘုရားချိန်ချင်းမှာဒါပါဖြစ်လို့တမာတိမရှိဘယ်အလုံးမှမအောင်ဘူးလောကီရေးမဲ့လုံးလုံးလောကုတ္တရာရေးမဲ့လုံးလုံးတမာတိမရှိရှိတယ်ဘုရားဒါကြောင့်တရားအရေးကအဖြောင်းလက်လာပါအရေးကအကောက်မြတ်စွာဘုရား